သာသနာတော်နှစ်2559နှစ်ကောဇာတက္ကရာ1389ခုနှစ်တော်သလင်းလဆုံး10ရက်2015ခုနှစ်စက်တင်ဘာလ23ရက်မန္တလေးတိုင်းဒေသကြီးမန္တလေးမြို့မလွန်စေးဟောင်းရမလွန်စေးဆန်လူအသင်းကြီးဤဓမ္မမန္တတွင်ဆင်ကျင်းပပြုလုပ်အပ်သည့်119ချိန်မြောက်မလွန်ဆန်လူအသင်းကြီးဤဆန်းဆန်တော်လူတန်းပွဲဓမ္မသဘင်အခမ်းအနား၌ဟောကြားအပ်သောရွေးချယ်မှုမှန်ကန်ခြင်းနှင့်ခေါင်းဆောင်ဤအရေးချင်းအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမိယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂေါတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥစ္စာအသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ခြင်းကြီးဟုကျက်တိထဝေ50အစုအလွန်ခဲရင်သောမူရောကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုပ်အာထုတော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကာရုဏိကတတတဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာတတဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းရွေးချယ်မှုမှန်ကန်ခြင်းနှင့်ခေါင်းဆောင်ဤအရေးချင်းလူလောကမှာအရေးကြီးဆုံးအရာတစ်ခုဖြစ်တယ်ရွေးချယ်မှုမှန်ကန်ခြင်းဆိုတာအောင်မြင်ကြီးပွားတိုးတက်ဖို့ရာအတွက်ဘုန်းကြီးတို့တွေရွေးချယ်ကြရမှာဖြစ်တယ်ဘုရားမြတ်စွာသာသနာတော်ကိုရွေးချယ်ပြီးတော့ကိုးကွယ်ကြတဲ့ဘုရားဘာသာဝင်သူတော်စင်တို့အနေနဲ့အခြားရွေးချယ်ရမယ့်အချက်တွေဆိုတာလဲလောကကြီးမှာရှိနေသေးတယ်ပေါ့မြတ်စွာဘုရားသခင်ကိုရောမြတ်ကိုယ်တိုင်သိပင်လင်ဘုရားဖြစ်သူရောက်အောင်တရားဓမ္မကျင့်ကြံကြိုးကုပ်တဲ့အထုတ်တဲ့အခါမှာမှန်ကန်တဲ့ရွေးချယ်မှုတစ်ခုကိုရှေးဥစွာရွေးချယ်ရတာဖြစ်တယ်မင်းဝမင်းစားနဲ့နန်းတော်မှာနေပြီးတော့တရားအထုတ်လို့မရဘူးဒါကြောင့်မို့သူတော်စင်ဘဝပြောင်းဖို့ရွေးချယ်
အဲ့ဒါလို့ရွေးချယ်ပြီးတဲ့အခါမှာတရားဓမ္မကျင့်ကြံကြိုးကိုအားထုတ်တဲ့အခါမှာနိလန်ပြနိုင်တဲ့ဆရာဆိုတာကိုလည်းရွေးချယ်ရတယ်ထိုဆရာရဲ့စွမ်းဆောင်မှုမပေးနိုင်တဲ့အခါမျိုးမှာကိုယ်ပိုင်အသိဉာဏ်ဖြင့်မိမိကိုယ်တိုင်ရှောက်လန်းရမယ့်လမ်းကြောင်းကိုလည်းရွေးချယ်ရဘုရားလောင်းတော်ရဲ့ဘုရားဇလန်းဇက်ွက်ကိုဖတ်ရှုနားလည်ကြတဲ့ပုဂ္ဂိုလ်တိုင်းဟာဘဝမှာဘယ်လိုရွေးချယ်ခဲ့တယ်ဆိုတာထင်ထင်ရှားရှားသိနိုင်တာပဲဖြစ်တယ်နော်နောက်ဆုံးမှာဥရဝေလတော်ကိုရွေးချယ်တယ်ဆိုတဲ့နေရာမှာလဲဘာကြောင့်ရွေးချယ်ရသလဲနေရင်စရာမြေကမ်းဘေးမှာတည်ရှိတဲ့ဥရဝေလတော်ဟာဆွမ်းခံမှုအတွက်ဆင်ပြေတဲ့ဆွမ်းခံရွာရှိတယ်ရေအတွက်လည်းနေရင်စရာမြေကြီးကရေတသွင်စီးလို့ကောင်းမြတ်တဲ့စိတ်ကမ်းနဲ့တောတန်းလေးမှာတည်ရှိပြီးတော့နေတယ်တိတ်ဆိတ်ငြိမ်သက်မှုကလည်းအပြည့်ရှိတယ်အဲ့ဒီနေရာကိုဘုရားလောင်းတော်ဟာရွေးချယ်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထောက်ခဲ့ဒါရွေးချယ်မှုမှတ်ကန်တယ်လို့ပြောရနော်ဘယ်အရာပဲဖြစ်ဖြစ်ရွေးချယ်ကြရမှာဖြစ်တယ်ဘုန်းကြီးတို့တွေရောမရွေးချယ်ရဘူးလားဆိုရွေးချယ်ရမှာပဲကိုယ့်ဘဝအတွက်ကိုရှောင်းမဲ့လမ်းကြောင်းကိုယ်တိုင်ရွေးချယ်ကြရမှာပဲကိုယ်တိုင်ရွေးချယ်ပြီးကိုယ်တိုင်ဆုံးဖြတ်ချက်နဲ့အလုံးလုံးနိုင်မှသာလျှင်ကိုရွေးချယ်ချက်ဟာမှန်ကန်ပြီဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေရမှာပဲသို့သောရွေးချယ်မှုမှားယွင်းသွားပြီဆိုရင်တော့ကောင်းကျိုးချမ်းသာရဖို့မရှိဘူးရွေးချယ်မှုမှားယွင်းသွားရင်ဆင်းရဲဒုက္ခနဲ့ရောက်နိုင်တာပဲဘုရားလောင်းတော်ဟာမှန်ကန်တဲ့ရွေးချယ်မှုကိုရွေးချယ်လို့နောက်ဆုံးမှာမဟာဗောဓိပင်အောက်ထိုင်တာတောင်မှအရှိဘက်မျက်နှာလက်ထိုင်ဖို့ရွေးချယ်ခဲ့တာဖြစ်တယ်အရှိဘက်မျက်နှာလက်ထိုင်ပြီးတော့လောကကြီးကိုလင်းအောင်ပေးနိုင်တဲ့သဗ္ဗညုတဉာဏ်တော်လို့ဆိုတာကိုရရှိခဲ့တာဖြစ်တယ်မှန်ကန်တဲ့ရွေးချယ်မှုနဲ့ဘုရားလောင်းတော်ဟာဘုရားဂယာမဟာဗောဓိပင်အောက်မှာထူးခြားတဲ့အသိဉာဏ်ကိုရလို့ဘုရားဖြစ်သူရောက်ခဲ့တယ်ရောက်ခဲ့ပြီးတဲ့နောက်မှာတရားရရဲ့အကျိုးကို45နှစ်တာကာလမြတ်တည်ဖို့ဆောင်ရွက်ပြီးတော့ပြိဋိဘံဝင်ဆံတော်မူသွားတယ်မှန်ကန်တဲ့ရွေးချယ်ချက်လို့ဒီလိုပြောရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ဆိုတာလဲမတရားတရားကိုရှာဖွေဖို့ဆိုပြီးတော့ဘာသာတရားတစ်ခုကိုရွေးချယ်ပြီးတော့ရှောက်လန်းတဲ့အခါပထမသင်္ဆရာပြပိုက်ကြီးရဲ့လမ်းကြောင်းသင်္ဆရာပြပိုက်ကြီးရဲ့ပြပိုက်အသိဝင်နဲ့ရောက်သွားတဲ့အခါမှန်ကန်တဲ့ရွေးချယ်မှုမရှိသေးသည့်အတွက်ကြောင့်သူတို့လိုချင်တဲ့အတရားတရားဆိုတဲ့အမတ္တဓမ္မကိုမရရှိကြဘူးသို့တော်လည်းမိမိတို့ရွေးချယ်မှုဟာမမှန်ကန်မှုဆိုတာကိုသိသည့်အတွက်ကြောင့်မမှန်ကန်ဟောပြောနိုင်မဲ့ပုဂ္ဂိုလ်ကိုရှာကြမ်းနေစဉ်မှာရှင်အတ္တစီနဲ့တွေ့ဆုံတော့ထိုရှင်အတ္တစီမထေမြတ်ရဲ့တည်ကြည်တဲ့အိန္ဒိယရင့်ကျက်နေတဲ့မျက်နှာအနေထားတွေကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာတရားတို့တရားမြတ်ရှိမှာပဲဆိုတာကိုရှင်သာရိပုတ္တရာလောင်းဥပဋိတ္တကရှင်အတ္တစီနဲ့တွေ့ဆုံမှုရွေးချယ်ပြီးရှင်အတ္တစီရဲ့တရားဓမ္မကိုနာယူလိုက်တဲ့အခါမှာထူးခြားတဲ့အသိဉာဏ်တစ်ခုရအမှန်မြင်ခြင်းနဲ့တန်တရားကင်းခြင်းဆိုတာမိမိရှောင်လန်းရမယ့်လမ်းကြောင်းနဲ့ပတ်သက်ပြီးတော့အမှန်မြင်သွားပြီးတန်တရားကင်းတယ်ဆိုတဲ့အဆင့်ကိုရောက်သွားပြီမှန်ကန်တဲ့ရွေးချယ်မှုကိုရွေးချယ်နိုင်လိုက်တဲ့အခါမှာသူလိုချင်တဲ့တရားဓမ္မစတင်ရရှိခြင်းပဲဖြစ်တယ်
ဒါကြောင့်မို့လို့ရွေးချယ်မှုဆိုတာမှန်ကန်မှုဒါအရေးကြီးတယ်ပဲဘုန်းကြီးတို့တွေလည်းမှန်ကန်တဲ့ရွေးချယ်မှုနဲ့ကိုယ်ဘဝခရီးကိုယ်လမ်းကြောင်းကိုရှောင်လန်းကြရမှာပဲရွေးချယ်မှုမှားယွင်းသွားပြီဆိုလို့ရှိရင်တော့မိမိရဲ့မျှော်မှန်းချက်တွေဟာအောင်မြင်မှုရနိုင်မှာမဟုတ်ဘူးရည်သည့်ကိစ္စပဲဆောင်ရွက်နေရာရွေးချယ်တာလဲမှန်ကန်မှုလိုတယ်ပုဂ္ဂိုလ်ရွေးချယ်တာလဲမှန်ကန်မှုလိုတယ်ဆရာရွေးချယ်တာလဲမှန်ကန်မှုလိုတယ်မှန်ကန်ရွေးချယ်နိုင်ပြီဆိုတဲ့အခါမှာကိုယ်ရွေးချယ်မှုမှန်ကန်မှုကိုအကြောင်းပြုပြီးတော့ရွေးချယ်မှုမှန်ကန်မှုကကောင်းကျိုးချမ်းသာတွေကိုဖြစ်ပွားစေတယ်ဒါဖြင့်ရွေးချယ်မှုရဲ့မှန်ကန်ခြင်းဆိုတာဘယ်လိုအနေထားနဲ့ရွေးချယ်ရမလဲလို့ဆိုရွေးချယ်တဲ့ပုဂ္ဂိုလ်တွေဟာစဉ်းစားဉာဏ်နဲ့အသိဉာဏ်နဲ့ရွေးချယ်ဖို့လိုတယ်မိမိတို့ကိုယ်တိုင်သိဉာဏ်ပြည့်ဝအောင်ကြိုးစားအထောက်ပြီးထိုအသိဉာဏ်နဲ့ရွေးချယ်ဖို့လိုတယ်ရွေးချယ်ပြီးဆိုတဲ့အခါမှာမိမိတို့မှာရှိရတဲ့အရေးချင်းအသိပညာဆိုတဲ့ရှိရတဲ့အရေးချင်းတစ်ခုအင်မတန်မှအရေးပါတယ်အရေးချင်းကဲမဲ့သွားပြီဆိုရင်ရွေးချယ်တဲ့အခါမှာဘာတွေနဲ့ရွေးချယ်တတ်တုံးလို့ဆိုဆန္ဒလို့ခေါ်တဲ့ချစ်ခင်မှုကိုအခြေခံပြီးတော့ရွေးရင်မှန်ကန်တဲ့ရွေးချယ်မှုဖြစ်နိုင်ဘူးဒေါသဆိုတဲ့အမုန်းတရားကိုအခြေခံပြီးရွေးရင်မှန်ကန်တဲ့ရွေးချယ်မှုဖြစ်ဘူးမောဟဆိုတဲ့အမှန်မသိမှုအခြေခံပြီးတော့ရွေးချယ်ပဲဆိုရင်လည်းမှန်ကန်တဲ့ရွေးချယ်မှုဖြစ်ဘူးဘယဆိုတဲ့ကြောက်လန့်မှုကိုအခြေခံပြီးတော့ရွေးချယ်လို့ရှိရင်လည်းမှန်ကန်တဲ့ရွေးချယ်မှုမဖြစ်နိုင်ဘူးသန္တာဒေါသမောဟဘယလို့ဆိုတဲ့ဓမ္မလမ်းကြောင်းတိမ်းဆောင်သွားစေတတ်တဲ့စိတ်ရဲ့အညစ်အကြေးတွေပေါ်မှာအခြေခံပြီးတော့ရွေးရင်မှားသွားမယ်ဒါကြောင့်မို့အသိပညာကိုအခြေခံပြီးတော့ရွေးရမှာဖြစ်တယ်။မြတ်စွာဘုရားကိုယ်တိုင်ကိုယ်ကတစုံတစ်ယောက်သောပုဂ္ဂိုလ်ကိုအရာအထုပေးအပ်ခန့်အပ်တဲ့အခါမျိုးမှာရွေးချယ်တဲ့အင်္ဂါရပ်တွေရှိတယ်။ဆိုပါစို့သံဃာတော်များတဲ့မှာဒီတိုင်းကပစ္စည်းဖြစ်လှူထားတဲ့သင်္ကန်းတွေအဲ့ဒီသင်္ကန်းတွေကိုဝေဖန်ဒီကပြုတ်ဖို့ပုဂ္ဂိုလ်ကိုရွေးချယ်တဲ့အခါမှာအင်္ဂါရပ်နဲ့ရွေးချယ်တာဖြစ်တယ်။အရေးချင်းနဲ့ရွေးချယ်ရတယ်။ဘလို့အရေးချင်းရှိတုံးဆိုတန်ခါအများပိုင်သင်္ကန်းကိုခွဲဝေတဲ့ပုဂ္ဂိုလ်တယောက်ဟာမိမိနဲ့ခင်လို့ဆိုတာကိုအခြေခံတဲ့ပုဂ္ဂိုလ်မျိုးဖြစ်စေရဘူးမုန်းတီးတာကိုအခြေခံပြီးတော့လုပ်တဲ့ပုဂ္ဂိုလ်မျိုးဖြစ်စေရဘူးအမှန်မသိမှုကိုအခြေခံပြီးတော့လုပ်တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေရဘူးကြောက်မှုကိုအခြေခံပြီးတော့လုပ်တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေရဘူးအဲ့ဒါလို့သန္တာဒေါသမောဟဘယဆိုတာတွေကိုအခြေခံပြီးတော့ရွေးချယ်တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေပဲတဖန်မိမိလုပ်တဲ့လုပ်ရနဲ့ပတ်သက်ပြီးတော့ဝေဖန်ပြီးသားဖြစ်တယ်မဖြစ်ဘူးဆိုတာကိုလည်းသိတဲ့ပုဂ္ဂိုလ်မျိုးဖြစ်ရမယ်ဆိုပြီးတော့ဝိနည်းကျမ်းဂန်ထဲမှာအရာအထူးခန့်တဲ့ကိစ္စမှာဆိုရင်လည်းပဲရွေးချယ်မှုဟာအဲ့ဒီလိုအရေးချင်းနေနဲ့ရွေးချယ်တာဖြစ်တယ်ဟောအရေးချင်းနဲ့သတ်မှတ်ပြီးတော့ရွေးချယ်တာပညာနဲ့ရွေးချယ်ခြင်းပဲဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့တွေဘဝတစ်သက်တာမှာကိုရှောက်ရမယ့်လမ်းကြောင်းကိုရွေးချယ်တဲ့အခါမှာလည်းပဲမှန်ကန်တဲ့လမ်းကြောင်းနဲ့ရွေးချယ်တတ်ဖို့လို့ဒါကြောင့်မို့ဒီကနေ့ညတရားထဲမှာဘုရားမြတ်စွာဟောထားတဲ့တရားဓမ္မတွေမြောက်များစွာရှိတဲ့ဖြစ်မယ်ဘဝခရီးရှောင်လန်းတဲ့အခါမှာမိမိတို့ရဲ့ရွေးချယ်မှုဟာရွေးချယ်မှုမှန်ကန်ခြင်းလို့ဆိုတဲ့မှန်ကန်တဲ့ရွေးချယ်မှုဖြစ်ဖို့ဘယ်အရာပဲဖြစ်ဖြစ်စီမံဆောင်ရွက်တတ်ရစီးပွားရေးလုပ်ဖို့ရွေးချယ်တယ်ဆိုရင်လည်းမှန်ကန်မှုလိုအပ်တယ်
ပညာသင်ကြားတဲ့နေရာမှာလည်းရွေးချယ်မှုမှန်ကန်မှုလိုအပ်တယ်ကျမ်းမာရေးလိုက်စားတဲ့အခါမှာလည်းမှန်ကန်တဲ့ရွေးချယ်မှုရှိဖို့လိုအပ်အရေးကြီးအရာလူလောကမှာကြီးပွားတိုးတက်ဖို့ဆိုတာကြီးပွားတိုးတက်သွားတဲ့ပုဂ္ဂိုလ်တိုင်းဟာမှန်ကန်တဲ့ရွေးချယ်မှုခြေခံပြီးတော့ကြီးပွားတိုးတက်သွားတယ်လို့ဒီလိုဆိုတာပဲเนาะဒါကြောင့်မို့ဘာပဲဖြစ်ဖြစ်မှန်ကန်တဲ့ရွေးချယ်မှုတစ်ခုကိုယ်ပိုင်ဉာဏ်နဲ့ဆင်ញင်သုံးသပ်ကြည့်ရဒီလိုဆိုအဲ့တော့ကိုယ်ပိုင်ဉာဏ်မရှိဘဲနဲ့ခုနကအဂတိတရားလိုက်စားပြီးတော့အရာသို့မဟုတ်မသိမှုဆိုတာကိုခြေခံပြီးတော့ရွေးမယ်ဆိုလို့ရှိရင်တော့ကိုရွေးတဲ့လမ်းကြောင်းဟာကိုယ်ဒုက္ခပေးမဲ့လမ်းကြောင်းဖြစ်သွားနိုင်တယ်ပေါ့ဒါဘဝတသက်တာလုံးသတိထားရမယ့်အချက်ကိုပြောတာနော်ဘဝတသက်တာလုံးဟာမိမိတို့ကိုယ်တိုင်လောက်ကင်ဆောင်ရွက်ကြရတဲ့ကိစ္စဘယ်ကိစ္စမှာပဲဖြစ်ဖြစ်မှန်ကန်တဲ့ရွေးချယ်မှုတစ်ခုရှိဖို့ဒါအရေးကြီးတယ်အဲ့ဒီမှန်ကန်တဲ့အရေးကြီးတစ်ခုရှိတဲ့အခုလို့မလွန်ဆန်းလို့သိင်းကြီးတို့လို့နှစ်ပေါင်းများစွာနှစ်တရာကျော်ကဖွဲ့စည်းတည်ထောင်ပြီးတော့ကုသိုလ်ကောင်းမှုတွေပြုလာတယ်ထိုကုသိုလ်ကောင်းမှုပြုလာဒီလိုကုသိုလ်ကောင်းမှုပြုပြီးတော့နှစ်ပေါင်းရှည်ကြာတဲ့အသင်းကြီးတွေမြန်မာပြည်မှာများများဆဆရှိတာမဟုတ်ဘူးဒီအသင်းကြီးဟာနှစ်119နှစ်မြောက်ထိအောင်ရှင်သန်ပြီးတော့နေုံမြတ်မကကြီးပွားတိုးတက်ပြီးလုပ်နိုင်တဲ့လုပ်ငန်းတွေဟာတိုးချဲ့ပြီးတော့တစားကြီးပွားလာတယ်ဆိုတာဟာမှန်ကန်တဲ့ရွေးချယ်မှုကြောင့်ဖြစ်တာဒါကြောင့်မို့ဒီအသင်းကြီးမှာလည်းရွေးပြီဆိုလို့ရှိရင်ဥက္ကဋ္ဌအကျိုးဆောင်ဆိုတာရွေးရတာပဲလေမှန်ကန်ရွေးရတယ်အသင်းသားတွေရွေးရတယ်အဲ့ဒီရွေးချယ်မှုမှန်ကန်လာပြီဆိုလို့ရှိရင်မိမိတို့ပြုလုပ်တဲ့ကုသိုလ်ကောင်းမှုရဲ့အသင်းကြီးဟာရှင်သန်ပြီးတော့ကြီးထွားလာထို့တူပဲဒီမလွန်သင်းကြီးနဲ့ဆက်ဆက်ပြီးတော့ကုသိုလ်ကောင်းမှုပြုတဲ့နယ်မှာရှိတဲ့အသင်းတောက်ဆိုတာတွေဟာလည်းပဲရွေးချယ်မှုနဲ့ပဲသွားကြတာပဲဖြစ်တယ်ဒါကြောင့်မို့မှန်ကန်တဲ့ရွေးချယ်မှုဟာလူတိုင်းအတွက်ဖွဲ့စည်းတိုင်းအတွက်အမြဲတမ်းအရေးကြီးတယ်လို့သူတို့ဆိုအောင်ကောင်းပြီအဖွဲ့အစည်းတစ်ခုမှာအရေးကြီးတာခေါင်းဆောင်တစ်ခုကအရေးကြီးတယ်ပေါ့ခေါင်းဆောင်လုပ်တဲ့ပုဂ္ဂိုလ်ရွေးပြီဆိုတဲ့အခါမှာဘာနဲ့ရွေးမလဲခုနကရွေးချယ်တဲ့ပုဂ္ဂိုလ်တွေကသန္တာဒေါသမောဟဘယလို့ဆိုတဲ့ဓမ္မလမ်းကြောင်းတိမ်းဆောင်သွားမဲ့အချက်တွေပေါ်မှာအခြေခံပြီးတော့မရွေးပဲနဲ့တကယ်ကိုအသိပညာနဲ့တကယ်ခေါင်းဆောင်နိုင်တဲ့အရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးရွေးချယ်တာမှန်ကန်တဲ့ရွေးချယ်မှုကိုပြောဒါဖြင့်ခေါင်းဆောင်တွေရဲ့အရေးချင်းဆိုတာဘယ်လိုပုဂ္ဂိုလ်လဲခေါင်းဆောင်ဆိုတဲ့ပုဂ္ဂိုလ်ဟာမြတ်စွာဘုရားသခင်ကိုရောမြတ်သတ်မှတ်ထားတဲ့အရေးချင်းတွေများစွာရှိတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကနံပါတ်1ကပါလဲကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အများအကျိုးကိုတည်ဖို့ဆောင်ရွက်ပြီးဆိုတဲ့အခါမှာကိုချင်းသီလပြပြတဲ့ပုဂ္ဂိုလ်တယောက်ကအများအကျိုးဆောင်ရွက်နိုင်တာမရှိဘူးအများအကျိုးမပြောနဲ့မိမိအကျိုးတည်ပင်နဲ့ပျက်စီးနေတဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်ဒါကြောင့်မို့ကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်ဖြစ်ရနံပါတ်2ကဘာလို့ဆိုရင်အမျှော်မြင်ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်ဖြစ်အဲ့တော့ပြောမယ်ဆိုရင်သီလနဲ့သုတဒါဟာအမတ္တမအရေးကြီးတဲ့အချက်နှစ်ချက်ပဲအဲ့ဒီသီလနဲ့သုတကိုချင်းတရားနဲ့အမျှော်မြင်ဘုဒ္ဓတကျွယ်ဝတဲ့ပုဂ္ဂိုလ်ဥဆောင်မယ်ဆိုလို့ရှိရင်ဒီလိုအသင်းကြီးတွေဖြစ်စေတခြားဘာသာရေးလူမှုရေးအသင်းတွေဖြစ်စေနောက်ဆုံးမှအိမ်တော်ဦးစီးပဲဖြစ်စေမိသားစုတစုရဲ့အိမ်တော်ဦးစီးပဲဖြစ်စေအရေးချင်းပြည့်ပြီးတော့ဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်ကဦးစီးဆောင်ရွက်ပြီးသွားမယ်ဆိုရင်အဲ့ဒီမိသားစုအဲ့ဒီအသင်းဖွဲ့ကြီးပွားတိုးတက်မှာဖြစ်တယ်ဒါဟာအလွန်အရေးကြီးတဲ့အချက်တစ်ခုပဲပေါ့မြတ်စွာဘုရားသခင်ကိုရောမြတ်သတ်မှတ်ထားတဲ့အရေးချင်းတွေ
အင်တမမှတ်သားစရာကောင်းတယ်လောကကြီးမှာအောင်မြင်ကြီးပွားမှုဆိုတာကိုကျင့်သီလနဲ့တုဒ္ဒဆိုတဲ့ပညာပဲဖြစ်တယ်သီလနဲ့ပညာဇာဘူးနာဝရရှိပြီးတော့သင်ယူထားတဲ့တုဒ္ဒဘောအခြေခံထားတဲ့ပညာအဲ့ဒီသီလနဲ့ပညာတုဒ္ဒဘောမှာအခြေခံတဲ့ပညာတို့ဟာဘဝအောင်မြင်မှုအတွက်အရေးပါဆုံးပဲဖြစ်တယ်လို့ထေရဂါထာပါဠိတော်မှာဟောထားတယ်ဆိုမနုဿေတုစဒေဝေတုသီလပညာနာတော်စေယကိုကျင့်သီလကောင်းမယ်အသိပညာဘုဒ္ဓတာကြွယ်ဝမယ်ဆိုရင်အဲ့ဒီကိုကျင့်သီလနဲ့ပညာဘဟုတုတဟာလောကမှာအောင်မြင်ခြင်းရဲ့အကြောင်းပဲလို့သူတို့ဆိုတယ်လူလောကလူအတိုင်းဝိုင်းမှာပဲဖြစ်စေနတ်လောကနတ်အတိုင်းဝိုင်းမှာပဲဖြစ်စေဒါအသိဉာဏ်ရှိတဲ့တရဝါတွေမှာလူနဲ့နတ်ပဲလေနတ်ဆိုတဲ့ထဲမှာဗြဟ္မာလည်းပါတယ်ပေါ့မနုဿနဲ့ဒေဝအသိဉာဏ်ရှိတဲ့တရဝါမျိုးအဲ့ဒီအသိဉာဏ်ရှိတဲ့တရဝါမျိုးတွေအောင်မြင်မှုရဖို့ဆိုလို့ရှိရင်အရေးချင်းနှစ်ရအချင်းချုပ်ပြီးပြောမယ်ဆိုရင်သီလနဲ့တုဒ္ဒပညာဒီနှစ်ခုဟာအရေးချင်းရှိဆုံးပဲလို့ဒီလိုဆိုအဲ့ဒီအရေးချင်းနှစ်ခုအပြင်လွတ်တဲ့အရေးချင်းတွေလည်းတခြားထပ်ဆင့်ပြီးတော့ရွေးချယ်ရမယ့်အရေးချင်းတွေလည်းရှိတာပဲကောင်းဆောင်ကောင်းတယောက်ရဲ့အရေးချင်းဆိုဒီမှာဒါယကကုံ6ပါးလို့ဓမ္မလူမျိုးတွေသိနေကြတယ်ပေါ့ခမာသိခံနိုင်တဲ့အရေးချင်းရှိရမယ်သိခံတယ်ဆိုတာဘာတွေကိုသိခံတာတော့လို့မေးခေါင်းဆောင်ဆိုတဲ့ပုဂ္ဂိုလ်ဟာအလုတ်ပင်ပန်းမှုကိုလည်းသိခံနိုင်ရတခြားပုဂ္ဂိုလ်တွေရဲ့ဝေဖန်မှုကိုလည်းပဲသိခံနိုင်ရဝေဖန်တာလည်းသိခံနိုင်ရမယ်နော်ပင်ပန်းမှုကိုလည်းသိခံနိုင်ရအဲ့ဒါလို့သိခံနိုင်မှုဟာသိခံနေဆိုတဲ့အဓိပ္ပာယ်ဝေဖန်ခြင်းပင်ပန်းခြင်းဆိုတာတွေကိုလစ်လျူရှုပြီးလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်တယ်ဆိုတဲ့သဘောတရားကိုဆိုလို့မကောင်းတာဝေဖန်ရှုတ်ချသည့်အတွက်ကြောင့်စိတ်ဓာတ်ပြက်ပြားတာမရှိဘူးကောင်းတဲ့ပြောကြားခြင်းကြောင့်ဘဝင်မြင့်သွားတာမရှိဘူးအဲ့ဒါလို့တည်ငြိမ်မှုရရှိထားတဲ့ဥပိ္ပခာဆိုတဲ့ပြမစိုးတရားတွေကအမြင့်ဆုံးတည်ငြိမ်မှုဆိုတဲ့ဥပိ္ပခာတရားအမှန်တမ်းအရေးပါတယ်လို့သူတို့ဆိုအဲ့တော့ခမာလို့ဆိုတာသိခံတယ်ဆိုတာစိတ်ဓာတ်ထိအောင်ကြံ့ခိုင်မှုရှိဖို့လိုအပ်တယ်လောကလူတွေဟာပြန်မပြောစိတ်ထဲကမကြေမနတ်တွေရှိနေသေးလို့ရှိရင်ဒါသိခံတယ်မဟုတ်ဘူးသိခံတယ်ဆိုတာစိတ်ဓာတ်ထိအောင်သိခံတယ်ဆိုတာရှိမှာမေတ္တာမပြတ်ဘူးကရုဏာမပြတ်ဘူးမုရိဒာမပြတ်ဘူးပြောဆိုသမျှကိုဥပိ္ပခာထားနိုင်တယ်မေတ္တာနှလုံးကိုမိမိစိတ်ထဲမှာအမြဲတမ်းကိန်းအောင်နေအောင်လှုပ်ထားနိုင်တယ်ဆိုမှခမာဆိုတဲ့ကုံရအဲ့ဒါမဟုတ်ဘူးဆိုလို့ရှိရင်ခမာသိခံမှုဆိုတာမရှိဘူးအဲ့ဒီသိခံမှုဆိုတဲ့ခမာကုံမရှိဘူးဆိုလို့ရှိရင်ဥဆောင်နိုင်တဲ့ပုဂ္ဂိုလ်အရေးချင်းတစ်ခုပြည့်ရွင်းတယ်လို့ခေါ်တာနောက်တစ်ခုကဇာဂရိယသူများတဲ့နိုးချာရှိတာနိုးချတယ်ဆိုတာလက်မြင်တာအရာရာကိုလက်မြင်နေရဘယ်လိုလုပ်ရင်ဘယ်လိုကောင်းမယ်ဆိုတော့အမြဲတမ်းကိုယ်စိတ်ထဲမှာသူများတဲ့ပူပြီးတော့လက်မြင်ပြီးကြီးပွားတိုးတက်တဲ့လုပ်တွေလုပ်နိုင်တဲ့ပုဂ္ဂိုလ်ဇာဂရိယနိုးချတယ်နိုးကြာတက်ကြွရှိတယ်ဥဋ္ဌာဏနိုးချနေတဲ့အတိုင်းတကယ်လဲအလုံးလုံးတယ်ကြိုးစားအားထုတ်တယ်တန်ဝိဘာကအလုံးကိုခွဲခြမ်းဝေဖန်တယ်ပြောမယ်ဆိုလို့ရှိရင် management ပေါ့စီမံခန့်ခွဲတတ်တယ်စီမံခန့်ခွဲမှုလိမ္မာကျွမ်းကျင်
အဲ့ဒီလိုလိမ္မာကျွမ်းကျင်မှုရှိရတရားမိမိနဲ့တွဲဖက်လောက်ကင်တဲ့ပုဂ္ဂိုလ်တွေအပေါ်မှာမေတ္တာနဲ့ကရုဏာထားနိုင်ရမယ်တရားဆိုတဲ့စကားလုံးကမေတ္တာကရုဏာနှစ်ခုရှင်တွဲပြီးတော့ဖော်ပြတဲ့စကားလုံးတစ်ခုပဲတဏှာဆောင်လျှောက်တယ်မေတ္တာထားတယ်အကျဉ်းတရားထားတယ်ဆိုတာတရားရဲ့အဓိပ္ပာယ်ပဲသူ့ရဲ့မူရင်းအဓိပ္ပာယ်ကတော့ဆောင်လျှောက်တယ်ကူညီတယ်ဒီလိုအဓိပ္ပာယ်မျိုးရအိက္ခဏဆိုတာကိုလှုပ်တဲ့အလုပ်တွေပေါ်မှာမပြတ်ကြည့်ရှုနိုင်ရမျက်နှာလွှဲပြီးတော့လှုပ်တာမျိုးမရှိဘူးမိမိကိုယ်တိုင်ကြည့်ရှုသုံးသပ်ပြီးတော့လှုပ်အိက္ခဏအဲ့ဒါကိုပဲနာဂကို6ပါးလို့ဒီလိုပြောတာဒါခေါင်းဆောင်ကောင်းရဲ့အရေးချင်းပဲပေါ့ခေါင်းဆောင်လုပ်ပြီးဆိုရင်ဒီချင်းတွေရှိဖို့လိုတယ်အဲ့ဒီအရေးချင်းနဲ့ရှိတဲ့ပုဂ္ဂိုလ်မျိုးညီဒီကိစ္စပဲဆောင်ရွက်လူမှုရေးကိစ္စဆောင်ရွက်တာပဲဖြစ်စေဘာသာရေးကိစ္စဆောင်ရွက်တာပဲဖြစ်စေသာသနာရေးကိစ္စဆောင်ရွက်တာပဲဖြစ်စေမြည်သည့်ကိစ္စဆောင်ရွက်အောင်မြင်ကြီးပွားနိုင်တဲ့အရေးချင်းတွေပဲလို့ဒီလိုဆိုတာပဲအဲ့တော့အရေးကြီးဆုံးကတော့ဘုန်းကြီးတို့တွေဟာအသိပညာကြွယ်ဝနေအောင်အမြဲတမ်းမျက်စိဖွင့်နားဆွင့်ပြီးလေ့လာသုံးသပ်နေရမယ်အရာတစ်ခုကိုမှတ်တမဲ့လက်ခံတာမျိုးမလုပ်ဘဲနဲ့ဆင်ခြင်သုံးသပ်မှုရှိရမယ်ကိုယ်ပိုင်ဆုံးဖြတ်နိုင်စွမ်းရှိရမယ်မြတ်စွာဘုရားသခင်ကိုရောမြတ်ကသူများပြောလို့ယုံတာဆိုတာမျိုးကိုလက်မခံကာလဝတ္တုတ္တမှာကြည့်မယ်ဆိုရင်အလွန်ထင်ရှားတယ်ကိုယ်တိုင်ဆင်ခြင်စဉ်းစားဖို့မြတ်စွာဘုရားအလေးနဲ့ထားပြီးတော့ဟောလို့ရှိဒါကြောင့်မို့ဘုရားမြတ်စွာသာသနာတော်မှာတတ္တဟာဆိုတဲ့ယုံကြည်မှုဆိုတာပါတော်လဲအစစ်မြင့်တဲ့တရားတွေရောက်တဲ့အခါမှာတတ္တဟာဆိုတာကိုဖော်ပြလိမ့်သိမရှိတော့တရားဆိုတာယုံကြည်သည့်အတွက်ကြောင့်ချင်းကပ်တယ်အဲ့ဒီချင်းကပ်မှုအတွက်လမ်းခင်းပေးတာပဲဖြစ်တယ်ချင်းကပ်ပြီးတဲ့အခါမှာယုံကြည်မှုတဲ့ပိုလွန်တဲ့အသိဉာဏ်ကိုရဒါမို့ယုံကြည်မှုဆိုတာအသိဉာဏ်ရဖို့အတွက်ပဲလမ်းခင်းပေးလိုက်တာအသိဉာဏ်ရသွားပြီးရင်ယုံကြည်မှုဟာဆုံးဖြတ်မှုဆိုတဲ့ပညာဘက်ကိုရောက်သွားတယ်ပညာထဲဝင်သွားဒါကြောင့်မို့ယုံကြည်မှုတတ်ဒီလိုထားတာမဟုတ်တော့ရှင်သာရိပုတ္တရာမထေရမြတ်ကမြတ်စွာဘုရားမေခွန်းတစ်ခုကိုလျှောက်တဲ့အခါမှာသူပြောလိုက်တဲ့စကားတစ်ခုရှိသာရိပုတ္တရာဒီအချက်နဲ့ပတ်သက်ပြီးယုံသလားဆိုတပည့်တော်မယုံပါဘူးကိုယ်တိုင်သိတာပါလို့ပြောတယ်နော်ယုံတာနဲ့သိတာအလွန်กว่าဒါကြောင့်မို့မြတ်စွာဘုရားအတ္တတော်အက္ခတိညုစတန်တိစေရောစာယောနရောအတ္တတသူများပြောရုံနဲ့ယုံကြည်လက်ခံလေးမရှိတဲ့ပုဂ္ဂိုလ်ထူးခြားတဲ့ပုဂ္ဂိုလ်တစ်ခုဖြစ်မြတ်စွာဘုရားဟောကြားတော်မူခဲ့တာဖြစ်တယ်ဒါကြောင့်ဘုရားဘာသာဝင်သူတော်စင်တွေအနေနဲ့မှန်မှန်ကန်ကန်သိရှိနားလည်ဖို့အရာခတ်သိမ်းကိုမိမိတို့ကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်နိုင်အောင်ကြိုးစားအထောက်ကြအောင်မှာဖြစ်တယ်အလုပ်တစ်ခုလုပ်တာလုပ်တဲ့နယ်မလုပ်တဲ့မူကိုယ်ပိုင်ဉာဏ်နဲ့ဆင်ခြင်သုံးသပ်ဆုံးဖြတ်ကြရအောင်မှာဖြစ်တယ်လုပ်တဲ့နာနဲ့မလုပ်တဲ့နာခွဲခြားသိဖို့ကိုယ်တိုင်ကြိုးစားကြရအောင်ဒီအချက်အလွန်အရေးကြီးတဲ့အချက်ပဲဘုရားဟောတဲ့တရားဓမ္မတွေပါလေဒီအချက်ကိုအလေးနဲ့ထားပြီးတော့ဟောတာအဲ့ဒီအလေးနဲ့ထားဟောတဲ့အတိုင်းပဲဘုရားဘာသာဝင်သူတော်စင်တွေအနေနဲ့မမှန်ကန်ကန်သိပြီးမမှန်ကန်ကန်ဆုံးဖြတ်နိုင်မှုအတွက်အမှန်မြင်တတ်အောင်အမှန်တွေးဖို့လိုအပ်တယ်ပေါ့အမှန်မြင်အမှန်တွေးမှုဟာအားလုံးကိုဥဆောင်သွားနိုင်တယ်ဒါကြောင့်မို့အစစ်မြင့်တဲ့တရားကိုဟောတဲ့အခါမှာမြတ်စွာဘုရားတမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပဆိုတာထိတ်ဆုံးကထားအမှန်မြင်ရမယ်အမှန်မြင်မှုအတွက်အမှန်တွေးရဒီလိုဆိုအမှန်တွေးတော့အမှန်စဉ်းစားတတ်မှအမှန်မြင်မှုဆိုတာဖြစ်တယ်အမှန်မြင်မှပြောစမြစကားမှန်ကန်တယ်လုပ်သမျှအလုပ်မှန်ကန်တယ်ဒါကြောင့်မို့အရေးကြီးဆုံးကအသိပညာ
တိတ်ပြီးတော့အရေးကြီးပါတယ်လို့ဒီလိုဆိုတာအဲ့တော့ဒီမှာရွေးချယ်မှုမှန်ကန်ခြင်းနဲ့ခေါင်းဆောင်ဤရည်ချင်းလို့ဆိုတဲ့ခေါင်းစည်းလေးနဲ့ဘုန်းကြီးတို့တွေ950ဇတ်ထဲကသင်္ကန်းစာလေးတစ်ခုမှတ်သားကြရအောင်ဒါဘဝအတွက်မေတ္တာမအသုံးဝင်တဲ့သင်္ကန်းစာတစ်ခုပဲမြတ်စွာဘုရားသခင်ကိုရောမြတ်ရဲ့အသိပညာနဲ့ပတ်သက်လာလို့ရှင်ပြောမကုန်လောက်အောင်ချီးမွမ်းမွေရတယ်နဲ့ပြည့်စုံမြတ်စွာဘုရားဟာအရာရာဆင်ញင်သုံးသပ်တတ်မှုနဲ့အလေးကျင့်ကြီးဟာဘုရားဖြစ်လာမှဒီဉာဏ်ဟာရရှိလာတာကြီးဘုရားဖြစ်လာမှဘုရားဖြစ်လို့ထူးခြားလာတာကြီးပဲမဟုတ်ဘူးအလောင်းတော်ဘွားကပင်လေအသိဉာဏ်ကြွယ်ဝမှုထင်ရှားရှိခဲ့တယ်ပေါ့ဒါကြောင့်ဘုန်းကြီးတို့တွေပညာကိုတန်ဖိုးထားဖို့လိုအပ်တယ်ပညာရအောင်တရားဓမ္မတွေနာယူကြရတယ်စာပေတွေဖတ်ရှုကြရတယ်မိမိနဲ့ပတ်ဝန်းကျင်ကိုလေ့လာကြထိုလေ့လာပြီးတဲ့အခါကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်နဲ့စဉ်းကျင်သုံးသပ်ဆုံးဖြတ်နိုင်ရမယ်လို့ဒီလိုဆိုတာ950ဇတ်ထဲမှာသင်္ကန်းစာယူစရာဇတ်တစ်ခုကတော့258ခုမြောက်ဖြစ်တဲ့ဂါမဏိစန္ဒဇတ်ဆိုတာရှိတယ်အဲ့ဒီဂါမဏိစန္ဒဇတ်လေးရဲ့သင်္ကန်းစာလေးကိုမှတ်သားထားဖို့ဘယ်ဟာအရေးကြီးတယ်ဆိုရွေးချယ်မှုနဲ့ဒီခေါင်းဆောင်နိုင်တဲ့ပုဂ္ဂိုလ်ရဲ့အရည်ချင်းဟာဘလောက်တန်ဖိုးရှိတယ်ဆိုတာဘယ်လိုရွေးချယ်ရတယ်ဘယ်လိုခေါင်းဆောင်တဲ့အရည်ချင်းတွေရှိတယ်ဆိုတာအမြဲတမ်းအရေးပါတဲ့သင်္ကန်းစာရနိုင်တဲ့မြတ်စွာဘုရားရဲ့အဆုံးအမစကားတစ်ခုပဲအဲ့မှာကြည့်ဘုရားလောင်းတော်ဟာအသက်အရွယ်ဘလောက်ပဲငယ်ငယ်အသိဉာဏ်စဉ်းစားဉာဏ်ကြီးမားနေထိုကဲ့သို့စဉ်းစားဉာဏ်ကြီးမားခြင်းဟာအလို့လျောက်ကြီးမားလာတာမဟုတ်ဘူးဘုရားလောင်းဖြစ်လို့ကြီးမားတာလည်းမဟုတ်ဘူးမြတ်စွာဘုရားကိုယ်တိုင်ကိုယ်ကပညာပါရမီဖြစ်ဖို့ဆိုတာကိုယ်မသိတာတွေကိုမေးမြန်းစူးစမ်းဆင်ခြင်သင်ယူတတ်တဲ့အလေးထားပညာဉာဏ်ကြီးမားခြင်းအကြောင်းတစ်ခုပဲဖြစ်တယ်အေးခဏခေတ်မှာပညာပါရမီဖြစ်အောင်လို့ဆိုပြီးလူတွေဘာလုပ်ကြပညာရေးကိုအားပေးကြအဲ့ဒါတကယ်ဘုရားလောင်းပါရမီဖြည့်တုန်းကပညာပါရမီနဲ့ကိုက်ညီရလားဆိုစဉ်းစားကြည့်ဖို့အဲ့တော့ပညာပါရမီဖြည့်ဖို့ပညာရေးကိုအားပေးတာဟာပညာပါရမီမဖြစ်ဘူးလို့ပြောတာမဟုတ်ဘူးထိုက်တဲ့လောက်ဖြစ်တယ်ဘာကိုထိုက်တဲ့လောက်ဖြစ်တယ်လဲဆိုရင်ပညာတတ်ဖို့အတွက်အခြေအနေတစ်ခုဖန်တီးပေးတာပဲဖြစ်တယ်ပေါ့နော်တကယ်ပညာပါရမီဆိုဒီမှာမိမိကိုယ်တိုင်လေ့လာသင်ယူခြင်းကသာလျှင်ပညာပါရမီဖြစ်တယ်ထိုလိုစာပေကျမ်းဂန်ထဲမှာသေချာကြည့်ပေါ့ပညာတန်ဝတ္တနိကပฏิပဒါလို့မြတ်စွာဘုရားဟောထားမဟာပညာတန်ဝတ္တနိကပฏิပဒါဆိုတာဘာလဲတရားနာတယ်နာပြီးတော့မှတ်သားထားတယ်မှတ်သားပြီးတော့အလေးနဲ့စဉ်းစားတယ်လိုက်နာကျင့်သုံးတယ်ဟောတာဟာမဟာပညာတန်ဝတ္တနိကပฏิပဒါဆိုလိုတာကတရားနာတယ်ဆိုတာဟောပြောတဲ့တရားဓမ္မကိုသင်ယူနေခြင်းပဲဖြစ်တယ်လေတရားနာတယ်ဆိုတာအပြောနာတာမှမဟုတ်တာပညာရအောင်နာပညာရအောင်နာတာဖြစ်တယ်ပေါ့ဒါကြောင့်မို့ပညာပါရမီတို့တွေလုံနေတယ်ဆိုတာကိုယ့်ကိုယ်တတိထားဖို့လိုတယ်တရားနာနေတယ်သို့မဟုတ်သင်္นานတက်တယ်သို့မဟုတ်တရားဓမ္မတွေစာအုပ်တွေကိုဖတ်ရှုတယ်လေ့လာတယ်သင်ယူနေဒါတွေကပညာပါရမီမရှင်းတဲ့အချက်လက်တွေကိုသိတဲ့ပုဂ္ဂိုလ်တွေစီမေးမြန်းတယ်စူးစမ်းတယ်ဒါပညာပါရမီပဲအင်တာမထိရောက်တဲ့ပညာပါရမီဖြစ်တယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ကိုယ်ကဒါကိုမဟာပညာတန်ဝတ္တနိကပฏิပဒါကြီးမားတဲ့ပညာကိုဖြစ်စေနိုင်တဲ့အချက်ကိုဒီလိုဟောတာနော်
ဒီလိုဟောတာဒါကြောင့်မလို့ထိရောက်တဲ့ပညာပါရမီဖြစ်ဖို့အတွက်မိမိကိုယ်တိုင်သင်ဖို့ကြိုးစားပါမိမိကိုယ်တိုင်လေ့လာဖတ်ရှုပါလောကမှာအပြစ်ကင်းတဲ့အရာမှန်သမျှသင်တိုက်တဲ့အရာပဲဖြစ်တယ်လူလောကကိုအကျိုးပြုတဲ့ပညာရပ်တွေအများကိုအကျိုးပြုမဲ့ပညာရပ်တွေဒါတွေဟာသိရှိနားလည်ရမယ်အချက်တွေပဲအေးဘဝခရီးကနေပြီးတော့လွတ်ကင်းပြီးတော့ဆင်းရဲဒုက္ခတွေကုံဆုံးစေနိုင်တဲ့ဖျားပွင့်မှရနိုင်တဲ့ဒီပညာမျိုးဟာပို့ပြီးတော့အရေးကြီးတယ်ပေါ့ကိုယ်ဘဝခရီးနဲ့ပတ်သက်လာလို့ရှိရင်အမှန်ကန်ဆုံးဖြတ်နိုင်ဖို့ဒီပညာတွေကိုရအောင်ကြိုးစားအထောက်ဒီပညာကကဘာမှာအလွန်ကြာတော့လဲတခါတရံမှအခွင့်အရေးဆိုတာရတခြားပညာရက်တွေကအခွင့်အရေးတွေအမတန်မှများတယ်ပေါ့ဒါကြောင့်မလို့အခုလိုခွင့်ရရနေတဲ့ချိန်မှာအခုမလွန်ဆန်လူသိင်းကြီးကတရားပွဲတွေကျင်းပပြီးတော့တနည်းအားဖြင့်ပညာအလှူကိုလှူပေးနေတဲ့သဘောပဲရောက်လာကြတဲ့ပုဂ္ဂိုလ်တွေတရားနာကြတဲ့ပုဂ္ဂိုလ်တွေအသိပညာပေးတဲ့အနေနဲ့လှူအဲ့ဒီအသိပညာအလှူတွေကိုတရားနာပိဋကအားလုံးဟာရယူသွားဖို့လိုအပ်တယ်ပေါ့ဒီလိုဆိုတာဒါကြောင့်မို့ပညာကိုရအောင်ကြိုးစားပြီးတော့နာယူကြရတယ်မှတ်သားကြရတယ်နာယူမှတ်သားပြီးတော့စဉ်းစားဆင်ခြင်ရမယ်စဉ်းစားဆင်ခြင်ပြီးတော့ရှောင်ရမယ်ဟာကိုရှောင်ဆောင်ရမယ်ဟာကိုဆောင်အခုဒီနေ့ဟောပြောတဲ့ခေါင်းစဉ်မှာပေးထားတဲ့ရွေးချယ်မှုမှန်ကန်ခြင်းနဲ့ခေါင်းဆောင်၏အရေးချင်းဆိုတာဒါစာပေကျမ်းဂန်ထဲမှာလာတဲ့အရေးချင်းတွေကိုထုတ်ဖို့ဟောတာနော်ဒါကြောင့်မို့မြတ်စွာဘုရားအလောင်းတော်ဟာဘယ်လိုလုပ်ပြီးတော့ဒီလိုအရေးချင်းတွေရှိလာပြီးလောကရဲ့အကျိုးစီးပွားကိုဘယ်လိုဆောင်ရွက်သွားတယ်ဆိုတာဘုန်းကြီးတို့တွေလေ့လာမှတ်သားကြရမှာဖြစ်တယ်လေ့လာမှတ်သားပြီးတော့မိမိတို့ကိုယ်တိုင်လည်းလောကအကျိုးကိုဘယ်လိုဆောင်ရွက်ကြမလဲမိမိနဲ့ပတ်ဝန်းကျင်ဘယ်လိုဆောင်ရွက်ကြမလဲတို့တတ်နိုင်တဲ့မြတ်လောကရဲ့အကျိုးကိုဆောင်ရွက်နိုင်အောင်တို့တွေကြိုးစားကြရမှာဖြစ်တယ်လူတိုင်းဟာဘဝရရှိလာပြီးတဲ့နောက်မိမိအကျိုးသာမကပတ်ဝန်းကျင်ရဲ့အကျိုးမိမိလူမျိုးတွေရဲ့အကျိုးအားလုံးပွားတိုးအောင်ကြိုးစားအထောက်ကြရဓမ္မသာလည်းတန်ဖိုးရှိတဲ့လူမျိုးကိုယ်တန်ကိုဖြစ်မှာဖြစ်တယ်အေးအဲ့ဒါလို့တန်ဖိုးရှိစေခြင်းလားကိုယ်တိုင်ရရမယ်အရေးချင်းကဘာလို့ဆိုကိုချင်းသီလနဲ့ဘောဓုတပဲဖြစ်တယ်ပေါ့အဲ့ဒီကိုချင်းသီလနဲ့ဘောဓုတအရေးပါဆုံးအရေးချင်းနှစ်ရပ်ပဲအဲ့ဒီချင်းနှစ်ရပ်နဲ့ပြည့်စုံလို့လောကကြီးကိုဥဆောင်မှုပေးသွားနိုင်တယ်ကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ကိုဥဆောင်မှုပေးသွားနိုင်တယ်ဆိုတာဒီ259ခုမြောက်ခာမဏိစန္ဒဇတ်လေးကိုကြည့်ပြီးတော့အဗ္ဗဓမ္မအသက်အရွယ်အဖြစ်နုနယ်တော်လည်းပဲအသိပညာအနေနဲ့ကြီးမားတယ်ဆိုတာကိုကြည့်ကြတာဝတိမြို့ဇေရွန်ကျောင်းမှာထုံးစံတိုင်းမြတ်စွာဘုရားသခင်ကိုရောမြတ်သရင်သုံးနေထိုင်ပြီးတော့တရားဓမ္မဟောပြောလေးရှိတယ်ဘုရားကြွမလာခင်ဓမ္မသဘင်မှာယန္တာငါတို့အလုံးစုဝေးနေထိုင်ရောက်ရှိလာတဲ့ပရိသတ်တွေအချင်းချင်းနှီးနှောပြောဆိုနေကြတာမြတ်စွာဘုရားရဲ့အသိပညာကြီးမားမှုဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပြောဆိုနေကြတဲ့အချိန်မှာမြတ်စွာဘုရားကြွလာတယ်ကြွလာပြီးတဲ့အခါမှာမြတ်စွာဘုရားအေးအသိပညာကြီးမားတယ်ဆိုတာဒီဘဝမှာမဟုတ်ပါဘူးဘဝမှာစီးပူးအထုတ်လာခဲ့တဲ့ကြောင့်ငယ်ရွယ်တဲ့သက်ရွယ်နုနဲ့အလွန်ငယ်ရွယ်တဲ့အချိန်ကစပြီးတော့ငါဘုရားရဲ့အတိတ်ဘဝတွေမှာလည်းပဲအသိပညာကျွယ်ဝခဲ့တာလေထိုအသိပညာဖြင့်လောကအကျိုးလူလောကအကျိုးကိုတည်ဖို့ဆောင်ရွက်ခဲ့တာဆိုတာကိုယဟန်တွေကိုမြတ်စွာဘုရားဟောပြောခဲ့တာပဲပေါ့အဲ့တော့ဇတ်လန်းလေးကဒီလိုထုံးစံအတိုင်းဗာရဏသီမှာဇနတန္တဆိုရယ်ဘုရင်ကြီးအုပ်စိုးတယ်အဲ့ဇနတန္တဘုရင်ကြီးအုပ်စိုးပြီးတော့
နေတဲ့ချိန်ဘုရင်ကြီးမှာသားတော်လေးတစ်ပါးထွန်းကားလာတယ်ပေါ့စနတန္တဆိုတဲ့ဘုရင်ဟာဒီ950ဇတ်ထဲမှာစနတန္တမင်းအကြောင်း2နေရာလောက်ရှိတယ်ဘုရားလောင်းဖြစ်တဲ့စနတန္တမင်းဟာနောင်တပူပန်မှုတွေကင်းဝေးရေးအတွက်လူလောကမှာဘာတွေလုပ်တဲ့နယ်ဆိုတာကိုမူချပေးသွားတဲ့စနတန္တဆက်ဘုရားလောင်းကိုယ်တိုင်ပဲဖြစ်တယ်အခုဒီဇတ်မှာပါတဲ့စနတန္တကတော့ဘုရားလောင်းရဲ့ဖခင်မင်းတရားကြီးပဲဖြစ်တယ်သူဟာလည်းပဲအသိဉာဏ်ကျွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်တယ်အသိဉာဏ်ကျွယ်ဝသည့်အတွက်ကြောင့်စနတန္တမင်းကြီးဟာသားတော်လေးထွန်းကားလာတဲ့အခါဒီသားတော်လေးကိုတတ်အပ်တဲ့ပညာတွေအမြဲတမ်းသွန်သင်ပြီးတော့ပေးတယ်တည်တင်တည်လိုက်တာတွေပြောတယ်ဘောဓုတတွေပြောတယ်ဘောဓုတတွေသင်ပေးတယ်ခဏခေတ်မှာမိသားစုတွေမိဘတွေညီကိုမောင်နှမတွေမိမိတို့ရဲ့သားငယ်သမီးငယ်သို့မဟုတ်ညီငယ်နှမငယ်လေးတွေငယ်ရွယ်တဲ့အချိန်ကနေစဖြောင်းဖြောင်းဖြဖြနဲ့ပညာသင်ပေးမှုဆိုတာအလွန်အားနည်းလာတယ်ပေါ့အေးအများသင်တဲ့အတန်းပညာကိုပဲသင်ကြတာများတယ်ပေါ့လူလောကမှာလိမ္မာရင်ကျေးမှုအတတ်ပညာဆိုတာသင်ပေးတာအလွန်နည်းသွားတယ်ပေါ့သင်မပေးရတော့ဘာလုပ်လဲမိသားစုတယ်လီဗီရှင်းရှေ့မှာထိုင်ကြည့်တယ်တယ်လီဗီရှင်းရှေ့ထိုင်ကြည့်တဲ့အခါကျတော့မဟုတ်တာရောဟုတ်တာရောအကုန်လုံးဒီထဲမှာဝင်လာကလေးပေါက်စလေးကအုံနောက်ကအမတန်မှနုနယ်နေသေးတယ်သို့မဟုတ်ဘာမှမမှတ်သားသေးတဲ့အဖြူတဲ့အုံနောက်ထဲမှာကောင်းတာတွေရောမကောင်းတာတွေရောအကုန်လုံးရောက်သွားတယ်နော်ရောက်သွားတဲ့အခါကျတော့ဒီကလေးလေးဟာမကောင်းတဲ့အတတ်တွေလည်းငယ်ငယ်လေးတဲ့တက်သွားတယ်ဒီလိုဖြစ်တယ်နော်အဲ့တော့တဲ့ရွယ်နုနယ်ငဲနေတဲ့အချိန်လေးမှာကလေးသူငယ်တွေကိုလောကကြီးမှာမကောင်းတဲ့အရာတွေကိုမြင်တွေ့စေဖို့အုံနောက်ထဲအရောက်မခံမဲနဲ့ကောင်းတဲ့အရာလေးတွေကိုသွန်သင်ပြသဆုံးမပေးတာဟာအင်မတန်မှလုံးတဲ့အချက်တစ်ခုဖြစ်တယ်ပေါ့မိမိတို့သားငယ်သမီးငယ်တွေယဉ်ကျေးလိမ္မာဖို့ဆိုရင်ငယ်ရွယ်တဲ့အချိန်လေးကစပြီးနားဝင်အောင်ပြောပြလို့ကောင်းတဲ့ဘက်ကိုဥလှည့်ပေးဖို့အင်မတန်မှအရေးကြီးတယ်သို့မဟုတ်ရင်မကောင်းတာကအရင်ဝင်သွားလို့ရှိရင်အဲ့ဒီအုံနောက်ဟာပြင်လို့မရတဲ့အုံနောက်ဖြစ်သွားမှာပေါ့မကောင်းတာတွေဆွဲထင်သွားနိုင်တယ်ပေါ့ဒါကြောင့်ဒါအရေးကြီးတယ်စနတန္တဘုရင်ကြီးကတော့သူ့သားတော်လေးမွေးဖွားလာတဲ့အချိန်ကစပြီးလောကမှာဘောဓုတရှိသမျှအားလုံးကိုသွန်သင်ပြသဆုံးမပေးတယ်ဘာတွေဆုံးမတော့ဆိုရင်ဘယ်လိုပုဂ္ဂိုလ်မျိုးကမှပညာရှိတဲ့ပုဂ္ဂိုလ်ခေါ်တယ်ဘယ်လိုပုဂ္ဂိုလ်မျိုးကဘယ်လိုယူဆရှိတယ်နော်လူကိုအကဲခတ်တတ်တဲ့ပညာရုပ်ရည်ကိုအကဲခတ်နိုင်တဲ့ပညာတုပ်ရည်ကိုအကဲခတ်နိုင်တဲ့ပညာလောကမှာအမြင်အကြားတွေနဲ့ကြည့်ပြီးတော့လူတစ်ယောက်ကိုဆုံးဖြတ်နိုင်တဲ့ရွေးချယ်နိုင်တဲ့အနေအထားမျိုးရောက်ဒီမင်းသားလေးကိုသင်ပေးသွားတာအဲ့ဒီမင်းသားလေးရဲ့နာမည်ကအာရတမုခတဲ့ကျင်းမုံလို့သူ့ရဲ့မျက်နှာဟာအလွန်ကြီးနေတယ်ဒါကြောင့်ဒီသားတော်လေးကိုငယ်ငယ်လေးအရွယ်လေးမှာပဲစပြီးတော့တဖြည်းဖြည်းလောကမှာသိတင်သိလိုက်တဲ့ဘောဓုတတွေသင်ပေးသွားပြီကံကောင်းကြောင်းမလာတဲ့အခါဒီကလေးလေးမင်းသားလေး9နှစ်အရွယ်မှာပင်လေစနတန္တမင်းကြီးဟာနိုင်ရဆံကံတော်ကုန်သွားတယ်အဲ့ဒီနိုင်ငံဟာလူမမဲမင်းသားငယ်လေးရဲ့အောက်ကြည့်တိုင်းပြည်အုပ်ချုပ်ဖို့ရာအတွက်လူမမဲမင်းသားငယ်လေးတွေကြံရတယ်။ရွယ်ရောက်တဲ့သားတော်ကြီးတွေမရှိဘူး။မရှိသည့်အတွက်ကြောင့်တိုင်းပြည်တိုင်းရေးပြည်ရေးအတွက်ဆိုရင်တော့ရောက်ရှာကြတဲ့ဒီအမတ်ကြီးတွေမင်းသားငယ်လေးဟာအလွန်ငဲနေသေးသည့်အတွက်ကြောင့်တိုင်းပြည်ကိုဥဆောင်နိုင်မှမလားလို့သူတို့စဉ်းစားမိကြတယ်ပေါ့အဲ့ဒါလို့စဉ်းစားတဲ့အခါမှာအမှန်ကန်ရွေးချယ်နိုင်ဖို့အတွက်ရုပ်ရည်ကိုကြည့်ပြီးရွေးချယ်လို့ကြီးလည်းမရဘူးအသိဉာဏ်ကိုဥစားပေးပြီးတော့ရွေးချယ်ကြမှာဖြစ်တယ်
ခေါင်းဆောင်နိုင်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အဲ့ဒါအသိဉာဏ်ကိုဦးစားပေးပြီးရွေးချယ်ဖို့အတွက်သူတို့ရွေးချယ်ပုံရွေးချယ်နည်းလေးကိုကြည့်ဘယ်လိုရွေးချယ်တော့ဒီမင်းသားလေးဟာအသိပညာရှိတဲ့မင်းသားလေးဟုတ်ကလားအသိပညာရောရှိရလားဘယင်သားဖြစ်လို့မင်းဖြစ်ရမှာလားသို့မဟုတ်သူကိုယ်တိုင်ပဲစွမ်းဆောင်နိုင်မှုရှိသလားဆိုတာကိုသိဖို့အတွက်မလုပ်ကြလေတွင်တင်ပြသထားပြီးတော့လူစတိုင်ဖမ်းထားတဲ့မြောက်တကောင်နော်လေးပဲထောက်မသွားဘူးလူလိုမတ်တရက်သွားတယ်လူလိုမတ်တရက်သွားတဲ့မြောက်တကောင်ကိုတွင်တင်ပြသထားတဲ့အတိုင်းမလုပ်လဲဆိုတော့တကယ်ကိုပညာရှိအဝတ်အစားတွေဝတ်ခိုင်းပြီးတော့ဝတ်ပေးပြီးတော့မင်းသားလေးကတရားရုံးမှာထိုင်းနေတဲ့အချိန်မင်းသားလေးကိုတရားရုံးဘက်ခေါ်သွားပြီးတရားရုံးမှာထိုင်းနေတဲ့အချိန်အဲ့ဒီပညာရှိအမတ်ရဲ့အဝတ်တွေကိုဝတ်ထားတဲ့မြောက်တကောင်ကိုသူ့ရှေ့ခေါ်လာမင်းသားလေးက9နှစ်အရွယ်ပဲရှိသေးတယ်ပညာရှိမရှိစမ်းသပ်ကြတယ်သူတို့အဲ့ဒီမြောက်ကိုခေါ်လာပြီးတဲ့အခါကျတော့မကြီးတွေကပြောကြတယ်အယံဒေဝပုရိသောရှင်မင်းသားလေးဒီလူဟာတဲ့ပိတုမဟာရာဇတကားလေးခမည်းတော်မင်းတရားကြီးလက်ထက်တုန်းကဝဋ္ထုဝိဇ္ဇာစရိယောမြေကြံအတက်ကိုတတ်တဲ့ပညာရှိကြီးပါနော်ပညာရှိကြီးပါဘယ်နေရာဟာဘူမိနဲ့တန်ဖြစ်တယ်ဘယ်မြေဟာကောင်းတယ်ဘယ်နေရာဘာလုပ်ရမလဲဆိုတာကိုဒီဟောကိန်းထုတ်နိုင်တဲ့ပညာရှိအမတ်ကြီးပါလို့ဟန်နဲ့ပန်နဲ့မြောက်ကိုပညာရှိအမတ်ကြီးအောင်ဝတ်ပေးထားပြီးတော့မင်းသားလေးရဲ့ပညာရပ်ကိုစူးစမ်းလာဒီမင်းသားလေးဆုံးဖြတ်နိုင်ရဲ့လားဆိုတော့အာရသမုခမင်းသားလေးကသူတို့ပြောတဲ့ပညာရှိအဝတ်တွေဝတ်ထားပြီးတော့ခေါ်လာတာတကယ့်ကိုလူသားတယောက်အသွင်နဲ့ခေါ်ဆောင်လာတဲ့မြောက်တကောင်မြောက်ဆိုတာလည်းကြီးတဲ့ကောင်ရှိသေးတယ်နော်အဲ့ဒီလိုမြောက်ကိုခေါ်လာပြီးတော့မင်းသားလေးကိုဒီလိုမေးတဲ့အခါကျတော့မင်းသားလေးကစိတ်ဆက်ဆက်ကြည့်တယ်အကဲခတ်တယ်အဲ့ဒီမြောက်စိတ်ဆက်ဆက်ကြည့်တယ်သူလည်းမြောက်ကိုမြင်မှုသေးမှာမဟုတ်ဘူးစိတ်ဆက်ဆက်ကြည့်ပြီးတော့မင်းသားလေးကဘာပြောလို့ဆိုဟာနာယံကရဏံကုသလောဒီကောင်ဟာအိမ်ဆောက်လုပ်ရေးနဲ့ပတ်သက်ပြီးကြွကျင်ပါဘူးတဲ့သူအကဲခတ်ပြီးတော့ပြောလိုက်တာနော်ဒီလူဟာဆောက်လုပ်ရေးနဲ့ပတ်သက်ပြီးတော့ဘယ်နေရာဘာလုပ်ရမလဲဆိုတာကြွကျင်မဲ့လူမဟုတ်ပါဘူးတဲ့လောလောအယံဝလိမှုခောတဲ့သူကြည့်ရတာမတည်ငြိမ်ဘူးတဲ့မျက်နှာမှာလည်းအတွန့်နေပါနေတယ်မြောက်ဆိုတော့မျက်နှာမှာအတွန့်ပါတာပေါ့ဒီဟာမတည်ငြိမ်ဘူးတဲ့မျက်နှာမှာလည်းအတွန့်နေတယ်တဲ့နော်ကတံခောတုသေးယဧဝံဓမ္မမိတံကုလံဒီကောင်မျိုးဒီရုပ်ရည်မျိုးဟာသူများလှုပ်ထားတာတွေကိုဖြည့်ဆည်းုံပဲဖြည့်ဆည်းတတ်တဲ့လူမျိုးပဲဘယ်တော့မှကောင်းကျိုးပေးမဲ့လူမဟုတ်ဘူးလို့မင်းသားလေးကအဲ့လိုဆုံးဖြတ်ချက်ချလိုက်တယ်သူညံနဲ့သူဆင်ញင်စဉ်းစားပြီးဆုံးဖြတ်ချက်ချအဲ့ဒါနဲ့အမတ်ကြီးတွေကခေါင်းလေးတင်းငိမ့်ငိမ့်နဲ့သူတို့မြောက်ကိုပြန်ခေါ်သွားတယ်ကဲအရှင်မင်းကြီးသဘောမတူလဲပဲပြန်ခေါ်သွားပါမယ်ဆိုခေါ်သွားတယ်နောက်တစ်ချိန်ပြန်ဆုံစားကြပြန်တယ်ဒီကိစ္စလေးပြီးတဲ့အခါတော်လေးရက်ကလေးချပြီးတော့သူ့ကိုပဲပုံစံပြောင်းလာတယ်မိတ်ကတိပါလေးလည်းလင်းညင်လိမ့်မှာပေါ့နော်မြောက်ကိုသေးသေးချာချာဝစားဆင်ပြီးတော့လာတယ်အဲ့ဒါကြတော့ဒီတစ်ခါလာတဲ့အခါမှာတရားသူကြီးရဲ့အဝတ်တွေဝတ်ပေးထားတယ်သူဝိနည်းဆရာယုံကိုခေါ်လာတယ်တရားယုံကိုခေါ်လာပြီးတော့ရှင်မင်းသားရဲ့ခမည်းတော်လက်ထက်တုန်းကသူဟာတရားဆုံးဖြတ်တဲ့ပညာရှိအမတ်ကြီးပါတဲ့အခုရှင်ဘုရားအရှင်မင်းတရားရဲ့လက်ထက်မှာလည်းပဲသူ့ကိုတရားယုံမှာ
တရားသူကြီးဖြစ်ခန့်အပ်ပါလို့ဆိုပြုကြတယ်ပေါ့နော်အဲ့ဒါလို့မင်းသားလေးကိုတရားသူကြီးဖြစ်ခန့်အပ်ဖို့အဆိုပြုတော့မင်းသားလေးကကြည်တယ်ခဲခတ်တယ်အကုန်လုံးလက်ရောခြေရောအကုန်ခဲခတ်တာသူကခဲခတ်ပြီးတော့ဘာပြောလိုက်တုံးဆိုနာယိတံစိတ်တဝတ္တောလောမံသူ့အမွှေးအမင်အရေးအယောင်ကြည့်ရတယ်အသိစိတ်ရှိတဲ့အကလူမဟုတ်ဘူးလေတရားဆုံးဖြတ်တယ်ဆိုတာတော်တော်ကိုအသိဉာဏ်ရှိမှဖြစ်တာဟုတ်ဟိုကပြောတယ်သူကဥပဒေတွေကိုအလွတ်ရပါတယ်ဒီလိုကဘုရင်ကြီးလက်ထက်ကတကယ်ကိုဝိနည်းစရပညာရှိအမတ်ကြီးဖြစ်ပါတယ်ဥပဒေတွေကိုအလွတ်ရွတ်နိုင်ပါတယ်ဆိုတော့ကြည့်လိုက်တဲ့အခါနာယံစိတ်တဝတ္တောလောမံသူကြည့်လိုက်တဲ့အသွေးအမွှေးကြည့်လိုက်လို့ရှင်အသိစိတ်ရှိတဲ့အကောင်မျိုးမဟုတ်ပါဘူးတဲ့အသိစိတ်ရှိမဲ့လူမျိုးမဟုတ်ပါဘူးနာယံအတ္တတိကောမိကောသူဟာဘယ်သူကိုမှဒီကျင့်အောင်လုပ်ပေးနိုင်တဲ့လူမရှိဘူးမဟုတ်ဘူးတဲ့တိဋ္ဌံမေဇနတန္တေနငါဖေကငါ့ကိုပြောသွားတယ်တဲ့အသွေးမွေးနဲ့ဒီလိုအသွေးမွေးမျိုးဆိုရင်ဘယ်တော့မှကောင်းကျိုးမပေးဘူးကွာဒီလိုဟာမျိုးကဒီလိုတရားမျိုးကဘယ်တော့မှအတိညာမရှိဘူးလို့သူ့အဖေကမတေခင်ကသူ့ကိုဆုံးမဩဝါဒပေးသွားတာသူမှတ်မိတယ်တဲ့နာယံကင်စီဝိသနတိဒီတရားမျိုးဆိုတာဘာကိုမှသိမဲ့တရားမဟုတ်ဘူးဘယ်လိုလုပ်ပြီးတရားသူကြီးဖြစ်နိုင်မလို့ညစ်ပယ်လိုက်အဲ့တော့ညှင်းပယ်လိုက်တော့အမတ်ကြီးတွေကတော့ကြိတ်ပြုံးပေါ့လေသဘောကျသွားပြီတော်တော်လေးတော့ဉာဏ်ရှိတယ်မင်းသားလေးဟာဉာဏ်ရှိတယ်9နှစ်အရွယ်ကလေးလေးပဲမယ်လို့အသိဉာဏ်ရှိသားပဲလိန်လို့လှည့်ပြားလို့မရဘူးဆိုပြန်ခေါ်သွားကြနောက်တစ်ခါမင်းသားလေးယုံနေရာကိုခေါ်ဆောင်ထားပြီးတော့ခုနကမြောက်ကိုပဲသူဟာတမန်အယတ်သားရဲ့အဝတ်မျိုးကိုဝတ်ပြီးတော့လူတော်လူကောင်းတယောက်ပုံတရံနဲ့ခေါ်လာပြန်ညခေါ်လာတယ်ခေါ်လာပြီးတော့ဗာပြောတော့ဆိုအယံတေဝပိတုရာဇကာလေမာတာပိတုဥပဋ္ဌာနာကာရကောရှင်မင်းကြီးရဲ့ခမည်းတော်လက်ထက်တုန်းကဒီလူဟာလူတော်လူကောင်းပါတဲ့အမေအဖေကိုပြုစုဆောင်ရှောက်တယ်ဆွေတွေကလူကြီးသူမတွေကိုလေးစားတယ်အသိပညာအတတ်ပညာနဲ့ပြည့်စုံတယ်လူတော်လူကောင်းလေးတယောက်ပါရှင်မင်းဟာယာဒူးလေးပါလေးပေးပြီးတော့သူ့ကိုချီးမြှောက်ပါမြောက်ကိုတန်းစာဆင်ပြီးတော့လာပြီးတောင်းပြန်ပြောကြပြန်တယ်အဲ့လိုပြောတဲ့အခါကျတော့မင်းသားလေးကအကဲခတ်တယ်စေးဆက်ဆက်အကဲခတ်ပြီးသူညာနဲ့ဆုံးဖြတ်တယ်နမတရံပိတရံဝါဘာတရံပဂိနေတကံကရေယတာရိသောပောသောတိဋ္ဌံတတရထိဏငါအဖေကငါ့ကိုသွန်သင်ပေးထားတဲ့ထဲမှာဒီလိုအသွေးအမွှေးနဲ့ပုဂ္ဂိုလ်မျိုးဟာဘယ်တော့မှအမေအဖေကိုလေးစားတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးညီကိုမောင်နှမတွေကိုလေးစားတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးတဲ့ဒါဟာမိဘကိုလည်းလှုပ်ကြွေးတတ်သူမဖြစ်နိုင်ဘူးတဲ့ညီကိုမောင်နှမတွေကိုလည်းစောင့်ရှောက်တတ်သူမဖြစ်နိုင်ဘူးလို့ငါဖေတွန်ထားတဲ့တွန်တင်ထားတဲ့အတိုင်းသူ့ရဲ့ရုပ်ရည်အသေးငွေကြည့်တာနဲ့ဒါဟာမဖြစ်နိုင်တဲ့ကိစ္စပဲလို့မင်းသားလေးကဒီလိုပဲညှင်းပယ်လိုက်တယ်နော်အဲ့တော့ဒီမင်းသားလေးရဲ့ဉာဏ်ဉာဏ်သွေးကိုစမ်းသပ်တာဉာဏ်ဉာဏ်သွေးစမ်းသပ်တာဒီလိုဉာဏ်ဉာဏ်သွေးစမ်းသပ်တယ်ဆိုတာအင်မတန်မှအရေးကြီးတဲ့အချက်တစ်ခုလူတယောက်ဟာဒီတိုင်းကောက်ပြီးတော့ခန့်လိုက်လို့ရှိရင်အစစ်မမီလို့ရှိရင်မရွေးနေလို့တယ်လေဘလောက်ပဲစေရနာရှိပါတယ်ပြောဉာဏ်မရှိတဲ့လူလို့ရင်အလွယ်မှားဖြစ်တာပဲ50ဇတ်တွေထဲမှာမြတ်စွာဘုရားဟောထားတယ်ရှိတယ်သေရောအမိတ်တော်မတိယဥပေတော်ရန်သူဖြစ်ပါစေကွာပညာရှိတဲ့လူကတော်တယ်တဲ့ရန်သူပဲဖြစ်ပါစေနော်မတိယဥပေတော်အသိဉာဏ်ရှိမှကောင်းတယ်ရန်သူတောင်အသိဉာဏ်ရှိရင်ပေါင်းသင့်သေးတယ်လို့ဒီလိုပြောတာအေး
မိတ်ဆွေကိုယ့်ကိုချစ်လာပါတယ်ခင်လာပါတယ်ဆိုပြီးဉာဏ်မရှိတဲ့လူသွားမပေါင်းနဲ့ဒုက္ခရောက်သွားလိမ့်မယ်အသိပညာမရှိတဲ့လူမပေါင်းနဲ့မင်္ဂလာတုတ်ထဲမှာအသေဝနာသဘာလနာဆိုတာပညာမဲ့တဲ့လူကိုအပေါင်းအသင်အရာထူးမပေးနဲ့လို့ဒီလိုဆိုလိုတာနော်ဗမာတွေကဘာလာကိုလူမိုက်လို့ပြန်လိုက်တဲ့အခါကျတော့ခိုးဆိုတိုက်ခိုက်နေတဲ့ကောင်တွေလို့အောင်းမိနေတာမဟုတ်ဘူးပညာမရှိတဲ့လူကိုပြောတာနော်ပညာမရှိရင်ဘာလာပဲအသိဉာဏ်မရှိရင်ဘာလာဘလောက်ပဲချစ်ခင်စရာခင်မင်ပွဲရာကောင်းကောင်းပညာမရှိဘူးဆိုရင်အဲ့ဒီယာရုဌာဏတရလည်းမတန်ဘူးပေါ့လှုပ်ရင်လွယ်လွယ်မမပဲလှုပ်ကြည့်လေသားမိနှစ်ယောက်ဆံဖို့နေတာပဲကြည့်ဒီဇာလမ်းပဲကြည့်အမေကနှစ်ဖူးကိုမှက်ကြီးကိုက်နေလို့ငါသမီးအမေနှစ်ဖူးမှာမှက်ကြီးကိုက်နေတယ်မောင်းလိုက်စမ်းပါအနာနာရှိတဲ့ကြပွေးနဲ့နှစ်ဖူးကောက်ထုတာအမေသေးရောမှက်ကတော့ပြန်သွားတယ်အဲ့ဒါစေရနာနဲ့လှုပ်တာပဲလေစေရနာကောင်းပဲစေရနာဆိုပြီးတော့သူ့ရဲ့လောက်ရကိုအကောင်းလို့ပြောလို့ရမရဘူးသူ့မှာမစင်းစားတတ်ဘူးလေမှက်ကတော့ပြန်သွားမှာပဲငါအမေနှစ်ဖူးကွဲပြီးသေလိုက်မယ်လို့ तू မသိဘူးလေအဲ့ဒါပညာမတတ်လို့ရှိရင်ဘာမှမသိဘူးလို့ဆိုလို့အမျှော်အမြင်မရှိဘူးစေရနာဘလောက်ကောင်းပါတယ်ပြောပညာမတတ်လို့ရှိရင်အလကားပဲလွယ်လွယ်မမတွေအကုန်လုံးမှာပဲအဲ့ဒါကြောင့်လို့ပညာဟာသိအရေးကြီးတယ်လို့ဆိုဒါကြောင့်ဒီမင်းသားလေးပညာရှိမရှိစမ်းသပ်ကြတာပဲဖြစ်တယ်ပေါ့ဒီလိုစမ်းသပ်တာဆိုတာအခုမှလည်းမဟုတ်ဘူးဒီဖရာလက်ထက်ဒီ950ဇတ်ထဲမှာသာဒီလိုပညာကိုစမ်းသပ်တာဆိုတာဒီလိုလည်းမဟုတ်ဘူးဒီသာသနာတက္ကရာ2603ခုနှစ်လောက်ကမြန်မာပြည်ကိုတရင်ကျွတ်တစောင်းမုံလာလောက်မှာရှင်သောနာတို့ရှင်ဥဒ္ဒရသူနာဘူမိကြွလာအဲ့ဒီနောက်မှာနေုံလားလောက်ကြတော့မှတိရိလင်္ကာနိုင်ငံလို့ခေါ်တဲ့တီဟိုကျွန်းကိုရှင်မဟိန္ဒာနဲ့သာသနာပြုအဖွဲ့ရောက်တယ်နောက်ကြမှရောက်တာသူတို့နော်အဲ့ဒါလို့နောက်ကျပြီးမှရောက်လာတဲ့အခါတိရိလင်္ကာနိုင်ငံကိုသာသနာပြုဖို့ရောက်သွားတဲ့အခါမှာတောထဲမှာအဲ့ဒီတုန်းကတိုင်းပြည်အုပ်ချုပ်နေတဲ့ဒေဝနာပိယတိတ်တဆိုတဲ့မင်းအဲ့ဒီချိန်မှာအုပ်ချုပ်အဲ့ဒီဒေဝနာပိယတိတ်တမင်းရဲ့အကြီးအချင်းကိုရှင်မဟိန္ဒာကစမ်းသပ်တယ်တို့နဲ့လက်တွဲပြီးသာသနာပြုလို့ရမလားဒီပြင်ဟာပညာရှိရလားလို့ဆိုရှင်မဟိန္ဒာကမေးခွန်းနဲ့မေးတယ်ဘာတွေမေးတုံးဆိုလို့ရှိရင်သင်္မင်းကြီးမှာဆွေတွေမျိုးတွေရှိလားရှိပါတယ်ဒါဖြင့်အဲ့ဒီဆွေမျိုးအရင်ချတွေပြင်နောက်ထပ်ဒီပြင်ရောဆွေမျိုးတွေရောရှိပါတယ်ရှိတယ်ရှိပါတယ်အဲ့ဒီဆွေမျိုးတွေရောတခြားဆွေမျိုးတွေရောအကုန်လုံးတခြားပုဂ္ဂိုလ်တွေရောဖယ်ထားလိုက်လို့ရှိရင်သင်္မင်းကြီးမှာဘယ်သူရှိသေးတုံးဆိုတော့ကျွန်ုပ်ကိုယ်တိုင်ရှိပါတယ်နော်သူမျက်စိလဲမသွားဘူးဖြေနိုင်တယ်ဥပမာမဲ့ဒီသစ်ပင်ကဘာသစ်ပင်လဲဆိုဒါပိန်းနေပင်မှာကဲဒီပိန်းနေပင်မှာတပါးတခြားပိန်းနေပင်တွေရှိလားအများကြီးပဲရှိပါတယ်ဒါဖြင့်အများပိန်းနေပင်တွေရောတခြားပိန်းနေပင်တွေရောတခြားသစ်ပင်တွေရောဖယ်ထားလိုက်လို့ရှိရင်ဘာပင်ရှိသေးတုံးဆိုဒီပိန်းနေပင်ရှိပါတယ်ဟောတာမန်ပုဂ္ဂိုလ်ဆိုရင်မျက်စိလဲသွားတယ်သူနော်ဒီပိန်းနေပင်တွေကိုခြံပြီးတော့မေးလိုက်တာတခြားပိန်းနေပင်တွေရတခြားသစ်ပင်တွေရဖယ်လိုက်လို့ရှိရင်ဘာပင်ရှိသေးတုံးဆိုဒီပိန်းနေပင်ရှိပါသေးတယ်အဲ့ဒီလိုမေးခွန်းလေးတွေမေးပြီးတော့စမ်းသပ်လိုက်တဲ့အခါဒေဝနာပိယတိတမင်းကမှန်ကန်ဖြေနိုင်တယ်ဖြေနိုင်တဲ့အခါရှင်မဟိန္ဒာကအေးလက်တွဲပြီးသာသနာပြုလို့ဖြစ်ပြီးပညာရှိတယ်ပြောလို့နားလည်လွယ်တယ်ဆိုပြီးတော့သူနဲ့လက်တွဲပြီးသာသနာပြုတာခဏဒီသီရိလင်္ကာနိုင်ငံဘုရားဘာသာထွန်းကားတဲ့နိုင်ငံဖြစ်နေတော့ဒီလိုပေါ့အဲ့တော့ပညာရှိဖို့ဆိုတာသိအရေးကြီးတယ်ဒီလိုဆိုတာပေါ့နော်
ဘုန်းကြီးတို့စံငယ်ဆရာတော်ကြီးရဲ့ထုတ်ပတ်တည်တယ်မှာရေးထားတဲ့တဲ့ဒီလိုမေခွန်းမျိုးညံဆန်းတဲ့အခါအလုံးပိဋကကိုယ့်ကိုဖြည့်ကြည့်ပေါ့အလဲလက်နဲ့နီးတဲ့လက်နဲ့နီးတဲ့လက်ဘယ်နှချောင်းလဲလို့မေးရင်ကိုယ့်ကိုဖြည့်ကြည့်ပေါ့နော်ခလဲလက်နဲ့နီးတဲ့လက်နဲ့နီးတဲ့လက်ဟာဘယ်နှချောင်းလဲဆိုတာအဖြေလေးကိုကိုယ့်ကိုထုတ်ကြည့်အိမ်ပြန်တဲ့အခါဖြည်းဖြည်းရှာကြည့်ပေါ့မေခွန်းလေးတစ်ခုရှိဒါလည်းပညာဉာဏ်စမ်းသပ်တဲ့မေခွန်းတစ်ခုပဲချက်ချင်းကြီးဖြေရမယ်ဆိုရင်မဖြေနိုင်ကြဘူးနော်အလဲလက်နဲ့နီးတဲ့လက်နဲ့နီးတဲ့လက်ဘယ်နှချောင်းလဲဆိုမေခွန်းအဲ့တော့လူတယောက်ရဲ့ပညာအည်ချွေးကိုအည်အသွေးတွေကိုမြတ်စွာဘုရားဟောထားတယ်တာကိစ္ဆာယပညာဝေရိတ္တလူတယောက်ရဲ့အည်ချင်းကိုမေးမြန်းစုံစမ်းခြင်းဖြင့်သာသိနိုင်တယ်လို့ဒီလိုဆိုတာမေးမြန်းစုံစမ်းစစ်ဆေးရအဲ့ဒါကြမှာဒီပုဂ္ဂိုလ်မျိုးဟာရွေးချယ်ရမယ်ပုဂ္ဂိုလ်မျိုးအရာတင်ပြီးတော့ခေါင်းဆောင်ဖြစ်ရမယ်ပုဂ္ဂိုလ်မျိုးအရေးကြီးတယ်ဆိုပြီးတော့ဒီလိုပြောတာနော်အဲ့တော့မင်းသားလေးဟာတိုင်းပြည်အုပ်ချုပ်နိုင်မှုရှိမရှိမြောက်ကိုလူစားတွေဆင်းပြီးတော့အမတ်ကြီးတွေကစူးစမ်းတဲ့အခါမှာကျင့်တတ်သွားမင်းသားလေးဟာမှန်ကန်တဲ့ရွေးချယ်မှုကိုသူလုပ်နိုင်တယ်ပညာရှိတယ်ဆိုပြီးတော့9နှစ်အရွယ်ပင်ဖြစ်စေကမူသူ့ဘရင်ခမည်းတော်မင်းတရားကြီးနတ်ရွာဆန်သွားတဲ့အခါမှာ9နှစ်အရွယ်မင်းသားလေးကိုပဲဒီထိနှံစည်းစိမ်အနှင်းလိုက်ကြတယ်သူပညာရှိပြီတိုင်းပြည်ကိုတော့အုပ်ချုပ်နိုင်ပြီဆိုပြီးတော့မင်းသားလေးကိုတိုင်းပြည်အုပ်ချုပ်နိုင်တဲ့အရေးချင်းရှိတယ်လို့ယူဆပြီးတော့ဒီမင်းသားလေးကိုအနှင်းလိုက်တာအဲ့တော့အနှင်းလိုက်တဲ့အခါသူကဘရင်ဖြစ်သွားတယ်ဆိုပါစို့ဘရင်ဖြစ်သွားတဲ့အခါသူ့ရဲ့တရားစီရင်ဆုံးဖြတ်မှုတွေနဲ့ပတ်သက်ပြီးအလုံးကရှင်းတတ်ကြအကျိုးနဲ့အကြောင်းနဲ့ဒီဘုရားလောင်းနဲ့ပတ်သက်လာလို့ရှိရင်မဟောဒရာဇတ်မှာကြည့်မယ်ဆိုရင်လည်းပဲတရားစီရင်ဆုံးဖြတ်မှုတွေဟာတကယ်ပညာသားပါတယ်ပေါ့အခုဂါမဏိဆန္ဒဇတ်မှာလည်းပဲဘုရားလောင်းအာရတမုခမင်းသားလေးရဲ့ဆုံးဖြတ်မှုတွေဟာအလွန်မှန်ကန်တယ်ပေါ့ဘာကြောင့်ဒီလိုမှန်ကန်တာတော့ဆိုလို့ရှိရင်ပညာရှိလို့ပဲဖြစ်တယ်ပေါ့ပညာရှိပြီဆိုရင်ဆုံးဖြတ်မှုမှန်တယ်ဆုံးဖြတ်မှုကိုမှန်ကန်စေနိုင်တဲ့အမျှော်အမြင်ရှိဒီလိုဆိုတာအဲ့တော့သူစီမံဆုံးဖြတ်တဲ့သူတရားဆုံးဖြတ်လာတဲ့အချက်တွေနဲ့ပတ်သက်ပြီးတော့အဲ့ဒီခါပတိဆန္ဒစာမှာမှတ်တမ်းတင်ထားတာလေးတွေရှိတယ်ပေါ့မှတ်တမ်းတင်ထားတာလေးတွေစိတ်ဝင်စားစရာကောင်းတယ်ပညာနဲ့ဆုံးဖြတ်ပေးလိုက်တဲ့အမှုက၄ခုသတင်းစကားပါလိုက်လို့အဖြေထုတ်ပေးလိုက်တာမေးခွန်းတွေကိုအဖြေထုတ်ပေးလိုက်တာ10ခုအားလုံး14ခုရှိတယ်ဒီမင်းသားလေးဟာ9နှစ်အရွယ်ပင်ဖြစ်တော်လဲပဲအသိပညာရှိသည့်အတွက်ကြောင့်တရားတော်ကိုမှန်မှန်ကန်ဆုံးဖြတ်နိုင်တယ်တရားဖြစ်ပုံကတော့ဒီလိုပါသူ့ရဲ့ခမည်းတော်မင်းတရားလက်ထက်ကခမည်းတော်မင်းကြီးနဲ့အင်တမရင်းနှီးပြီးတော့သူငယ်ငယ်တုန်းကတကယ်ပေါ့ဆာလေးမွေးပြီးကစားချီပိုးရတဲ့ခါမဏိစန္ဒဆိုတဲ့ဘုရင်ရဲ့လူယုံတော်ကြီးတယောက်ရှိမင်းသားလေးလည်းထိနှံစည်းစိမ်အနှင်းလိုက်ရောသူကအေးမင်းသားလေးကငယ်လွန်းနေငါကအသက်ကြီးပြီမင်းသားလေးနားမှာခါတိုင်းတို့ပြုစုဖို့ငါအရွယ်နဲ့မတော်တော့ဘူးဆိုပြီးတော့နန်းတော်ကမနေတော့ပဲနဲ့တောဘက်ကိုထွက်သွားတယ်ထွက်ပြီးတော့တောရွာတရွာမှာသွားပြီးတော့လေယာစိုက်ပျိုးပြီးတော့လောက်ကင်စားတော့ပြီးတော့နေတယ်ပေါ့အဲ့လိုတောနယ်ဘက်ကိုထွက်သွားပြီးလေယာစိုက်ပျိုးနေတော့လည်းပဲသူ့မှာကိုယ်ပိုင်နွားမရှိဘူးကိုယ်ပိုင်နွားမရှိတော့ရင်းနှီးရတဲ့မိတ်ဆွေတယောက်စီကတရက်တော့ထွန်ဖို့ရက်ဖို့ဆိုပြီးတော့နွားကိုခဏငှားတာငှားလိုက်တော့ရင်းနှီးတဲ့မိတ်ဆွေကငှားတယ်အဲ့ဒီနွားနဲ့သူရှိတဲ့အခင်းကလေးကိုလက်ကင်းလေးကိုထွန်ရက်ပြီးအချိန်တန်တဲ့အခါညနေကျတော့အဲ့နွားတရှင်ပြန်ယူလာပြီးတော့အဲ့ဒီနွားကိုသူ့အိမ်စီပြန်ပို့တာပေါ့နော်နွားတွေကလည်းဝင်နေကြခြံဆိုတော့ဝင်တယ်အဲ့ဒီအချိန်မှာဘာလုပ်တုံးဆိုတော့သူ့တငယ်ချင်းအဲ့ဒီနွားရှင်နွားငှားလိုက်တဲ့လူကထမင်းစားတော့မလို့ထမင်းပွဲမှာထိုင်မဲ့အချိန်ဖြစ်တယ်
ထိုင်မဲ့အချိန်ပြည့်နေတော့မြန်မာတွေလိုပဲပေါ့ထမင်းစားရအောင်ခေါ်နေမှာ तू အားနာတယ်နော်အားနာတဲ့အခါကျတော့သူတို့ဘာမှမပြောတော့ဘူးနွားနှကောင်ကိုခြံထဲမောင်းသွင်းပြီးတော့ तू ကတိတ်တိတ်ပြန်သွားလိုက်တယ်ပေါ့နွားကိုပိုင်ရှင်စီပြန်ဒီအနှင်းပါတယ်ဆိုတာမပြောဘဲနဲ့သို့တော့နွားရှင်ကလည်းနွားနှကောင်ဝင်လာတာ तू မြင်တယ်ဟုတ်အဲ့ဒီလိုနဲ့နောက်တည့်ကျတော့အဲ့ဒီနေညမှာပဲအဲ့ဒီနွားနှကောင်မှရွေးပြီးတော့တခိုးကခိုးသွားလေခိုးသွားလိုက်တဲ့အခါမနေ့ကျနွားပြောက်တော့နွားရှင်ကဒီနွားကိုသူ့ကိုသေချာပြန်မအပ်ခဲ့တဲ့နွားအဲ့တော့သူ့ပေါ်မှာအပြစ်ပုံချမယ်ပေါ့ဆိုပြီးတော့ကာမဏိဆန္ဒကိုခေါ်တယ်ခေါ်တဲ့အခါကျတော့ကျွန်တော်နွားတွေပဲမှလဲဆိုအမဏိညာဒီထဲမှာမောင်းသွင်းခဲ့သူကခမရမြင်တယ်မဟုတ်လားဆိုမမြင်ဘူးလို့ပြောတယ်ကျွန်တော်ခြံထဲထီအောင်မောင်းသွင်းခဲ့ပြီးသားပါလို့ဆိုတာအဲ့တော့မကျေနပ်ဘူးနွားဖို့ရောရမယ်ဆိုပြီးတော့လာလိုက်ခဲ့ငါဟာရာဇဒုတမင်းတမန်ပဲဆိုပြီးတော့တရားစွဲမယ်ဆိုပြီးတော့နန်းတော်ခေါ်သွားတယ်အဲ့ဒါနဲ့ကောက်ပြီးတော့ဘာမသိညာမသိနဲ့သူကနွားပြောင်းမှုနဲ့ပတ်သက်ပြီးသူခေါ်သွားတယ်တရားရုံးကိုခေါ်သွားတော့လိုက်သွားတယ်ပေါ့အဲ့ဒါလို့ခေါ်သွားတဲ့အခါမှာလမ်းကြတော့ဘာမှပြင်းပြင်းစင်စင်မရှိဘူးခေါ်သွားတယ်နဲ့ထားလိုက်သွားတော့လမ်းကြတော့ထမင်းစာတော့သူနဲ့အတိတငယ်ချင်းရွာရောက်သွားတယ်အေးခဏနေပါဦးငါထမင်းမစားရသေးလို့ထမင်းစားပြရစီအောင်တငယ်ချင်းအိမ်ရှိပါတယ်ဆိုပြီးအဲ့ဒီအိမ်ကိုဝင်သွားလိုက်တယ်ဝင်သွားလိုက်တော့တငယ်ချင်းနှုတ်တဲ့လူကရွာပြင်သွားနေတယ်တငယ်ချင်းရဲ့ဇနီးရှိတယ်အကျိုးကြောင့်ပြောတော့နေပါအောင်ဟိုကလည်းတရားတရားကောင်းတယ်ခဏနေပါအောင်ထမင်းချက်ကျွေးပါမယ်ဆိုပြီးတော့စပယ်ကြီးပေါ်မှာလေကားလေးထောင်တက်တာကံမကောင်းတော့အဲ့ဒီအမျိုးသမီးကလိမ့်ကြတော့သူကလည်းကိုလည်းပေါ်ပါတာမဟုတ်ဘူး9လကိုဝန်ကြီးနဲ့သွားရောအဲ့ဒီကိုဝန်ပြက်ကြအဲ့ဒီအချိန်မှာခုနကသူ့တငယ်ချင်းရောက်လာတော့သူ့ရဲ့ဇနီးကိုဝန်ပြက်ကြမှုနဲ့သူ့ကိုအဲ့တော့တရားစွဲမယ်ဆိုပြီးခေါ်ပြန်အဲ့တော့သူဟာတရားခံအဖြစ်နဲ့လူ2ယောက်ကညှက်ပြီးတော့ခေါ်သွားလို့ရွာပြင်ဘက်မှာတော်တော်လေးသွားမိတဲ့အခါသူတို့နဲ့ရင်ဆိုင်မြင်းနှကောင်ပြေးလာအဲ့ဒီမြင်းနှကောင်ပြေးလာတဲ့အခါမြင်းရှင်ကနောက်ကနေလိုက်မမီတော့သူ့ကိုလှမ်းអော်တယ်ဦးကြီးခဲနဲ့ဒီမြင်းကိုပေါက်လိုက်စမ်းပါသူဖမ်းလို့မရဘူးထွက်ပြေးသွားလို့ခဲနဲ့ပေါက်စမ်းပါဆိုသူကလည်းလက်ကလည်းတက်တယ်အဲ့ဒါတွေ့တဲ့ကြောက်ခဲနဲ့ကောက်ပြီးပေါက်တာမြင်းချီတော့မှန်ပြီးမြင်းကြီးကတခါတည်းဟာထိုးလဲသွားအဲ့ဒီတော့မြင်းရှင်ကလာမြင်းချီကျိုးမှုနဲ့ပတ်သက်ပြီးရော်ကြေးပေးရမယ်ဆိုပြီးသူ့ခေါ်သွားပြီအဲ့တော့တရားစွဲမဲ့လူက3ယောက်ရှိသွားပြီသူ့ကိုညှက်ပြီးတော့ခေါ်သွားကြတယ်ခေါ်သွားတော့သူလမ်းရောက်တယ်မြို့မရောက်ခင်လမ်းမှာတောင်လေးတစ်တောင်တွေ့တဲ့အခါစိတ်ညစ်တာငါနွားဖို့လည်းဘယ်လိုပြီးခုနသားလျှောသွားတာလဲငါဘယ်လိုလုပ်ပေးတယ်ရမှာတော့မြင်းဖို့ဆိုငါယော်ဖို့ရဝေးလေဆိုငါဘဝတော့တည်တာပဲကောင်းပါတယ်အမှုတွေအများတဲ့ဆိုပြီးတော့ခဏနေကြပါအောင်ခင်းလေးသွားခြင်းလို့ဆိုပြီးတောင်ပေါ်တက်သွားခဏစောင့်ကြပါအောင်ဆိုတောင်ပေါ်တက်တောင်ပေါ်ကနေပြီးတော့အောက်ကိုခုန်ချတေချောင်းကြံတာပေါ့နော်ခုန်ချလိုက်တဲ့အခါသူမမြင်ရဘူးအောက်မှာဘယ်သူတွေရှိနေတော့ဆိုကျူထရန်ရက်နေတဲ့သားအဖရှိတယ်အဖေကျော်ကိုအုံးကနေကြတာသေပြန်ရောဟိုလူကြီးနော်အဲ့သေးတော့ဟိုလူကလည်းဟာအဖေတတ်တဲ့လူဆိုပြီးတော့လာခမရတရားယုံတိုင်မယ်ဆိုပြီးတော့4ယောက်သားညှက်ပြီးတော့ခေါ်သွားလိုက်ကြတာသူ့ကိုအဲ့တော့4ယောက်သားညှက်ခေါ်သွားတဲ့အခါမှာလမ်းမှာသူတို့နန်းတော်တော်မှန်းသိလို့မှားလိုက်တာတွေကလည်းလမ်းမှာအများကြီးပဲသူ့ကို10ခုနော်ဘာမှလိုက်တော့ဆိုရွာတရားဝင်လိုက်တဲ့အခါရွာသားမှားတယ်ခါတိုင်းဆိုလို့ရှိရင်တဲ့သူကျမ်းမာရေးကောင်းတယ်အခုကျမ်းမာရေးမကောင်းဘူးဘာဖြစ်တယ်မှမသိဘူး
ဘုရင်နဲ့တွေ့ရင်မေးကြသမှာဘုရင်ကပညာရှိတယ်လို့ပြောတယ်သူ့ရဲ့အခက်အခဲကိုဖြေရှင်းပေးနိုင်မှာပါဆိုပြီးမှားလိုက်တယ်နောက်တစ်ခါရှေးခေတ်ကတရားဝင်ရှိနေတဲ့ပြည်တစားမတူကလည်းခုသူ့မှာလက်လာဝတွေလုံးဝတိတ်နေတယ်ဘာဖြစ်လို့မှမသိဘူးအဲ့ဒါလည်းဘုရင်နဲ့တွေ့ရင်ပြောလိုက်စမ်းပါလျှောက်ခဲ့စမ်းပါဘယ်လိုလုပ်ရမလဲနောက်တစ်ခါအိမ်ထဲဝင်ရှင်အမျိုးသမီးတယောက်ကတွေ့တော့သူဟာယောက်ျားရဲ့အိမ်မှာလည်းမပြောဘူးမိဘအိမ်မှာလည်းမပြောဘူးသူ့စိတ်တွေမငြိမ်ဘူးဘာဖြစ်နေမှမသိဘူးအဲ့တော့ဘုရင်နဲ့တွေ့ရင်မေးခဲ့စမ်းပါတရားဘာကြောင့်ဖြစ်နေတာတုံးဆိုနောက်တစ်ခါတောင်ပေါ်ကြီးနားရောက်တော့မွေတကောင်နဲ့တွေ့တယ်အဲ့ဒီမွေကြီးကလည်းမှားလိုက်တယ်အစာမစားရခင်တောင်ပေါ်ကအထွက်ကြရင်တော်တော်ခက်တယ်တဲ့အစာတွေဝမ်းအောင်စားပြီးတောင်ပေါ်တဲ့အဝင်ကြရှော့ကနေဝင်သွားနိုင်တယ်ဘာဖြစ်လို့မှမသိဘူးပေါ့အထွက်ခက်ပြီးအဝင်လွယ်နေတယ်ပေါ့သူဒီတောင်ပေါ်ထဲမှာဒါလည်းပဲသူအကျိုးကြောင့်မစင်ကြတတ်ဘူးမင်းသားနဲ့တွေ့လို့ရှိပြောခဲ့စမ်းပါနောက်တစ်ခါသမင်တကောင်နဲ့တွေ့တော့သမင်တကောင်လည်းသူဟာဟောဒီတစ်ပင်အောက်ကမြက်မှစားလို့ရတယ်တခြားတစ်ပင်အောက်ကမြက်ဆိုရင်စားလို့မရဘူးဘာဖြစ်လို့မှမသိဘူးဒီနာမခွာနိုင်ဘူးဆိုတာအဲ့ဒါကိုမင်းသားလေးစီမေးခဲ့စမ်းပါနောက်တစ်ခါခါတကောင်နဲ့တွေ့တော့ခါတကောင်ကတောင်ပေါ်နားမှာသူတွန်လို့ရှိရင်သူ့အတန်ဟာတိတ်ตาရတယ်တဲ့တခြားနေရာတွန်လို့ရှိရင်အတန်ကြီးအကွဲကြီးနဲ့မตาရဘူးဘာဖြစ်လို့လဲမသိဘူးဒီနေရာလေးမှာတွန်လို့ကောင်းနေတယ်ပေါ့အဲ့ဒါလည်းမေးခဲ့စမ်းပါအဲ့ဒီလိုဆက်သွားတော့လမ်းမှာတစ်ပင်ကြီးတစ်ပင်တွေ့တော့ရုပ်ကစိုးကြီးကလည်းထွက်ပြီးတော့မေးတယ်ဘုရင်စီသွားမှဆိုရင်သတင်းလေးတစ်ခုပေးပြရစေခါတိုင်းမှာဟောဒီတစ်ပင်ကိုလာရောက်ပြီးတော့ပူဇော်ပတ်တဲ့လူတွေအလွန်များတယ်အခုကျတော့ဘယ်သူမှပူဇော်မဲ့လူမရှိဘူးဘာဖြစ်လို့ပါလဲဘုရင်ကိုမေးခဲ့စမ်းပါလို့နောက်တစ်ခါကျတော့နဂါးတစ်ကောင်နဲ့တွေ့နဂါးနဲ့တွေ့တဲ့အခါကျတော့ရေကန်ထဲကနဂါးတွေကခါတိုင်းဆိုရင်ဒီရေတွေဟာကြည်စိမ့်နေတယ်အခုကရွှွညွန်နေလို့နောက်နေတယ်ဘာဖြစ်မှန်းမသိဘူးအဲ့ဒါဘယင်တွေ့ရင်မေးခဲ့ပါဟောနောက်တစ်ခါကျတော့ယသိတွေနဲ့တွေ့ဥယျာဉ်ထဲမှာနေတဲ့ယသိတွေကခါတိုင်းဆိုလို့ရှိရင်တဲ့ဒီဥယျာဉ်တွေကအသီးတွေအမတန်မှချိုးတယ်အမတန်မှချိုးပြီးတော့အသီးလည်းပေါ်များတယ်အခုအသီးလည်းနဲတယ်စားရတဲ့အသီးတွေကလည်းအချိုးမရှိဘူးအင်တန်မှအကျမ်းဖတ်တွေများနေတယ်ဘာဖြစ်လို့ပါလဲမင်းသားနဲ့တွေ့ရင်အကျိုးအကြောင်းမေးခဲ့သမှာအဲ့ဒီလိုနဲ့သွားလိုက်တာမြို့တကားဘဝရောက်တဲ့အခါကျတော့ဘေးရင်ပညာသင်ကြားနေကြတဲ့ကျောင်းသားတွေနဲ့သွားတွေ့အဲ့ဒီကျောင်းသားတွေကဆရာကြီးဘုရင်နဲ့တွေ့မှဆိုလို့ရှိရင်ကျွတ်တို့အခက်ခဲတစ်ခုကိုပြောသမှာကျွတ်တို့ဟာစာကြက်ရတာအစင်မပြေဘူးရှေ့ကကြက်နောက်ကမေ့နော်ကြက်ပြီးသားတွေမေ့လွယ်ဖြစ်နေတယ်ဘယ်လို့မှမမှတ်မိဘူးအဲ့ဒါဘာကြောင့်ဒီလိုဖြစ်နေတယ်ဆိုတာသိချင်ပါတယ်လို့ဆိုအဲ့လိုသတင်းစကားပါလိုက်တာ10ခုနဲ့အမှုက4ခုအဲ့ဒီသတင်းတွေနဲ့ခါပလိဆန္ဒမြို့တော်ရောက်သွားတယ်မြို့တော်ရောက်တဲ့အခါကျတော့မင်းသားလေးကအဲ့ဒီချိန်မှာတရားရုံးမှာထိုင်နေတယ်တရားထိုင်တဲ့အချိန်သူဝင်သွားတယ်ဝင်သွားတဲ့အခါမင်းသားလေးကမှတ်မိတယ်ငယ်ငယ်တုန်းကသူ့ငယ်ငယ်လေးတုန်းကခြိပိုးလာတဲ့အဖိုးခုမှပေါ်လာတယ်ဘယ်သွားနေတုန်းနဲ့နှုတ်ဆက်စကားပြောပြီးသူကပြောတယ်သူဟာအခုတရားတော်ပေါင်းနေနဲ့သူလာခဲ့တာဖြစ်တယ်ပေါ့တရားဆွဲခံရလို့လာခဲ့တာဒါဖြင့်ဘယ်သူကတရားဆွဲတာတုံးဆိုပထမဆုံးနွားပြောက်တဲ့လူကလာပြီးတော့တရားဆွဲတာဒါဖြင့်မင်းသားလေးကဆုံးဖြတ်ပေးတယ်ဟုတ်သလားနွားပြောက်တဲ့လူရှစ်တဲ့ကဲပြောစမ်းမအောင်ဘယ်လိုဖြစ်တာတုံးဆိုဒီလိုပဲကျွန်တော်မျိုးစီကနွားတရှင်းငှားသွားတယ်ပြန်မအပ်ပါဘူးအဲ့ဒီနွားတွေကပျောက်နေပါတယ်ဒါကြောင့်မို့နွားဘိုးရောပါဆိုတော့ခါမလိဆန္ဒဟုတ်သလားလို့မေးတဲ့အခါကျတော့သူကလည်းရှင်းပြတယ်ဒီလိုပါတဲ့နွားသွင်းလာတဲ့အချိန်မှာသူတို့လင်မယားထမင်းစားတော့အဲ့ဒီအချိန်မှာလူအောင်ပြလိုက်မယ်ဆိုရင်လှမ်းခေါ်มาဆိုလို့နွားတွေကိုခြံထဲမောင်းထည့်ပြီးသူတိတ်တိတ်ကလေးပြန်လာခဲ့တာပါလို့
ဆိုတော့မင်းသားလေးကမေးတယ်အဲ့ဒီနွားနှကောင်ခြံထဲဝင်တာမြင်သလားမမြင်ဘူးလားပရမမမြင်ဘူးလို့သူကညင်းတယ်နောက်ကြတော့သေချာမေးတဲ့အခါမလင်ရတော့မြင်ပါတယ်လို့ပြောအဲ့တော့မင်းသားလေးကတရားစီရင်ဆုံးဖြတ်လိုက်တယ်အေးဘာတရားဆွဲတဲ့သူကမြင်တဲ့နဲ့မမြင်ဘူးလို့ပြောတယ်အဲ့ဒါကြောင့်သူနဲ့သူဇနီးနှစ်ယောက်စလုံးမျက်လုံးကိုဖောက်ထုတ်ဟောပြစ်ဒဏ်ချလိုက်တယ်သူတို့နှစ်ယောက်မျက်လုံးထုတ်ရမယ်နွားဘိုးကိုခါမဏိဆန္ဒက24ချက်ရောစေးဆိုပြီးတော့ဖေးလိုက်တယ်အဲ့တော့ကဲစဉ်းစားတာကြည့်မျက်လုံးဖောက်ခံရမယ်ဆိုနွားဘိုး24ချက်ပဲယူတော့မှာနွားသေးကလည်းဘလောက်မှမရှိဘူးအဲ့ဒီခေတ်ကနော်နွားဘိုး24ချက်နဲ့ရောပေးလိုက်မြင်တဲ့နဲ့မမြင်ဘူးလို့ပြောတဲ့သူတို့မျက်လုံးကိုဖောက်အဲ့ဒီလိုစီမံချက်ချလိုက်တဲ့အခါကျမင်းကြီးယောက်ျားတွေကလှုပ်တော့မယ်ဆိုတဲ့အခါအဲ့ဒီလူကကြောက်လန့်ပြီးနွားဘိုး24ချက်လည်းမပေးပါနဲ့တော့အမှုပိတ်ပေးပါဆိုပြီးတော့အခါလည်းအမှုပိတ်ပြီးပြန်လစ်သွားနော်မင်းသားလေးကအဲ့ဒီလိုတရားဆုံးဖြတ်လိုက်တာတဲ့အဲ့ဒီကနေပြီးတော့ခုနကသူ့ရဲ့ဇနီးသားလျှောမှုနဲ့လိုက်လာတဲ့လူတယောက်ကဒီလိုပဲတဲ့သူဇနီးဟာသားလျှောအဲ့တော့ဂမဏိဆန္ဒပြောတာသူ့ဘာသူချေချော်လက်ချော်လိမ့်ကြပြီးဖြစ်တာပါသူ့ကြောင့်ဖြစ်တာမဟုတ်ပါဘူးလို့ပြောတော့အဲ့တော့ဟိုလူကမဟုတ်ပါဘူးနဲ့ပြောရင်ကနေဒါဖြင့်လျှော့သွားတဲ့သားဘယ်လိုလုပ်လို့မှမရဘူးမင်းဘာလုပ်ချင်တုံးလို့ဆိုတဲ့အခါကျသူသားသမီးလိုချင်တယ်ကဲသားသမီးလိုချင်တယ်ဆိုရင်ဂမဏိဆန္ဒသူ့ဇနီးကိုခေါ်ထားလိုက်မင်းသားရရင်ပြန်ပို့လိုက်သူဆုံးဖြတ်လိုက်တာအဲ့လိုဆုံးဖြတ်အဲ့ဒီမင်းသားကအဲ့လိုဆုံးဖြတ်လိုက်တဲ့အခါကျတော့ဟာသူအဲ့ဒီစီရင်ဆုံးဖြတ်ချက်တိုင်းမလုပ်ပါနဲ့ဆိုပြီးပတ်စံနေပေးအမှုပိတ်ပြီးသူလည်းပြေးရောဒီလိုတဲ့နော်အမှုပိတ်ပြီးတော့ပေးရအဲ့ဒါနောက်တစ်ခါကျတော့မြင်းသမားသူ့မြင်းခြေကျိုးလို့ဆိုပြီးတော့တရားဆွဲတဲ့လူဂမဏိဆန္ဒကခဲနဲ့ပြစ်လိုက်လို့ခြေကျိုးတယ်ဆိုဂမဏိဆန္ဒပြောတယ်သူကပြစ်လိုက်ပါဆိုလို့ပြစ်လိုက်တာပေါ့မတော်တဆမှန်ပြီးခြေကျိုးသွားတာဖြစ်ပါဟုတ်လားမဟုတ်လားဆိုတော့သူကမဟုတ်ပါဘူးနဲ့ဟိုလူကသူအပြစ်မခိုင်းပါဘူးဆိုညင်းတယ်နောက်သေချာမေးတဲ့အခါကျတော့ဟုတ်ပါတယ်လို့ဒီလူဟာလိန်ပြောတယ်အဲ့ဒါကြောင့်သူပြစ်ဒဏ်ရှာဖြတ်ခိုင်းရလိန်ပြောသည့်အတွက်ကြောင့်ရှာဖြတ်ကဲမြင်းဘိုး1000ယော်လိုက်ခြေကျိုးတာဆိုတော့ရှာဖြတ်ခံရမှာဆိုတော့ဟိုလူကပဲဒီအမှုလုံးနိုင်တော့မလို့အဲ့ဒါနဲ့1000လည်းမယူတော့ပါဘူးမြင်းဘိုးလည်းမယူတော့ပါဘူးရှိတာလေးပါတာပေးပြီးအမှုပိတ်ပြီးပြန်သွားလေသူလေဒီလိုဖြစ်တာနော်အမှုကိုပိတ်လိုက်ပိတ်ပြီးတော့ပြန်သွားတယ်အဲ့ဒါလို့နောက်တစ်ခါအဖသေးလို့တရားစွဲတဲ့လူတယောက်ဆိုတော့ဂမဏိဆန္ဒပြောပြတယ်သူစိတ်ညစ်ညစ်ရှိတာနဲ့တောင်းဝါခုန်ချတာသူတို့ရှိမှမသိပါဘူးမတော်တဆဖြစ်သွားတာပါလို့ဆိုသေသွားတဲ့လူကိုဘယ်လိုလုပ်မှပြန်ယူလို့မရဘူးမင်းဘာလုပ်ချင်တုံးလို့မေးတဲ့အခါကျတော့အဖေအစားရချင်တယ်ပေါ့ကဲအဖေအစားရချင်ဂမဏိဆန္ဒသူတို့အိမ်သွားနေလိုက်ဆိုတော့ဟိုလူကအဲ့ဒါလိုတော့မလုပ်ပါနဲ့ဆိုတောင်းပန်မှန်နဲ့အမှုပိတ်ပြီးပြန်သွားကဲအမှုတွေအလုံးကိုအာရတမုခမင်းသားလေးကဒီလိုဆုံးဖြတ်လိုက်တာဆုံးဖြတ်လိုက်ပြီးတော့နောက်မှားလိုက်တဲ့သတင်းစကား10ခုနဲ့ပတ်သက်ပြီးတော့ဘာတွေဆုံးဖြတ်ပေးတုံးဆိုရင်အပြန်ခရီးမှာဝင်ပြောဖို့ရအတွက်သူအစဉ်တိုင်းဆုံးဖြတ်ပေးလိုက်တယ်ပြမနာလူငယ်တွေចောင်းသားတွေစာချက်လို့မရဘူးဆိုတာတဲ့အဲ့ဒီမှာအချိန်မှန်တွန်တဲ့ကြက်မရှိဘူးတဲ့အချိန်မှန်မတွန်တဲ့ကြက်ကြောင့်မို့လို့အေးရေးတွေပြက်ပြီးတော့စာမရတာအဲ့ဒါကြောင့်မို့လို့အချိန်မှန်မတွန်တတ်တဲ့ကြက်ကိုအဲ့ဒီမှာမရှိစေနဲ့အချိန်မှန်တွန်တဲ့ကြက်ကိုသာရှိစေအဲ့ဒါဆိုရင်အသိဉာဏ်တွေပြန်ဖြစ်လာမယ်လို့ဆုံးဖြတ်ချက်ပေးလိုက်တယ်တခါယသိတွေသစ်သီးတွေမချိုဘူးသစ်သီးတွေမသေးဘူးလို့ဆိုတာယသိတွေခါတိုင်းလို့ယသိရဲ့အကျင့်ကိုမှန်မှန်ကန်ကန်မကျင့်ကြဘူးဒါကြောင့်ယသိတွေမှန်မှန်ကန်ကန်အကျင့်ကောင်းတဲ့အကျင့်နဲ့ကျင့်လို့ရှိရင်သစ်သီးဝလံတွေဟာပြန်ပြီးတော့ပေါ်လာမှာဖြစ်တယ်မှန်မှန်ကန်ကန်ကျင့်ဖို့ပြောလိုက်ဆုံးဖြတ်ပေးတယ်တခါနဂါးတွေဟာလည်းရေကန်ထဲမှာရေတွေနောက်တယ်ဆိုတာနဂါးတွေတကောင်နဲ့တကောင်မသိမတင်ဖြစ်ကြတယ်ခါတိုင်းလိုညီညွတ်ညွတ်မနေကြဘူး
ဒါကြောင့်မို့လို့မသိမတင်ဖြစ်လို့ရေတွေနောက်ကုန်တာဖြစ်တယ်တဦးနဲ့တဦးခင်ခင်မင်းမင်းခါတိုင်းလို့ပြန်နေဖို့ပြောလိုက်အဲ့ဒါဆိုရင်ရေတွေပြန်ကြည့်လာလိမ့်မယ်ဒါလည်းစဉ်းစားကြရပဲနော်လူတွေတယောက်နဲ့တယောက်မတည့်လို့ရှိရင်ပတ်ဝန်းကျင်ကညဉ့်ညမ်းလာတယ်ဆိုတာဖြစ်နိုင်တာပဲဒါလည်းဟောအဲ့ဒါလို့ဆိုတယ်နောက်တစ်ခါယုတ်ကစိုးနတ်ကြီးနဲ့ပတ်သက်လာတဲ့အခါကျတော့ယုတ်ကစိုးနတ်ကြီးကခါတိုင်းခရီးသွားတွေကိုသူစောင့်ရှောက်ဖို့ရတယ်စောင့်ရှောက်သည့်အတွက်ကြောင့်သူ့ကိုပူဇော်တဲ့ပုဂ္ဂိုလ်တွေရှိတယ်အခုဟာသူကမစောင့်ရှောက်ဘူးမစောင့်ရှောက်လို့မပူဇော်တာစောင့်ရှောက်ခံရင်လို့ရှိရင်တော့ပူဇော်ခံရင်တော့စောင့်ရှောက်မှုပေးရမယ်လို့မင်းသားလေးကအဲ့လိုဆုံးဖြတ်ပေးလိုက်တယ်နောက်ခါနဲ့ပတ်သက်တဲ့အခါကျတော့တောင်ပေါ်နားမှာဒီတွန်မသူဟာตายရတဲ့အတန်ထွက်တယ်ဆိုတာအဲ့ဒီတောင်ပေါ်အောက်မှာယရနာရွှေအိုးရှိတယ်တဲ့ဂါမဏိဆန္ဒအပြန်ကြတော့အဲ့ဒါတူးယူသွားလိုက်တဲ့အဲ့ဒီရွှေအိုးရဲ့စွမ်းတတ္တိကြောင့်သူကအဲ့ဒီနေရာတွန်အားတာအရသာရှိနေတယ်နော်မသိစိတ်လို့ဆိုတာပေါ့နော်ရွှေအိုးကြီးရှိနေတယ်နောက်တစ်ခါသမင်တကောင်ကဒီတစ်ပင်အောက်ကမြက်ကသာသူ့အတွက်စားလို့အရသာရှိပြီးအခြားမြက်တွေအရသာမရှိဘူးလို့ဆိုတာဟာတဲ့အဲ့ဒီတစ်ပင်ပေါ်မှာပြားအောင်ကြီးတုံရှိနေတယ်အဲ့ဒီပြားရည်တွေအောက်ကျပြီးတော့မြက်ကချိုးနေတာဒါကြောင့်မလို့ဂါမဏိဆန္ဒပြန်သွားရင်အဲ့ဒီပြားကိုဖုတ်ပြီးတော့ငါစီလဲပြားရည်ပို့လိုက်ပါလို့ပြောတယ်သူလည်းယူပေါ့